ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့ဂျမရာမင်းထင်နဲ့သေမင်းနာယီစင်းဆိုတဲ့ဝတ္ထုဇာလံအပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေပထမဦးဆုံးအနေနဲ့ဂျမနာမင်းထင်ဆိုတာကဘလိုလူစားမျိုးလဲဆိုတာကိုမိတ်ဆက်ပေးပါမယ်မက်ဆိုပိုတေးမီးယားဒေသကယူဖရက်တီးမြစ်နဲ့တိုက်ဂရန်မြစ်တို့မျက်နှာသွဲပေါင်းစုံရာရပ်ကိုခေါ်ဆိုပါတယ်မက်ဆိုပိုတေးမီးယားမှာရှေးကျတဲ့ရင်ကျေးမှုအမွေးနှစ်များရှိခဲ့ပြီးတော့ကမ္ဘာအံ့ဖွယ်9ပါးပါဝင်တဲ့ဘေဘီလုံမြို့ကဥယျာဉ်မြန်ကလည်းအဲ့ဒီအရာမှာရှိပါတယ်တထောင်တညပုံမြင်နေရေးသားကြတဲ့တင်မောတာဆင်းပတ်ရဲ့မွေးရမြေကလည်းမက်ဆိုပိုတေးမီးယားဒေသမှာရှိပါတယ်။မက်ဆိုပိုတေးမီးယားကလူရင်ကျေးမှုတွေစတင်ပြတ်ထွန်းတဲ့အရာလည်းဖြစ်ပါတယ်။အဲ့ဒီအချက်မှာရှေးဟောင်းမျိုးကြီးများထွန်းကားခဲ့ခြင်းမြေဩဇာကောင်းတဲ့မြဝန်းဒေသများရှိခြင်းတို့ကြောင့်အခြားခင်မီနိုင်ငံများရဲ့လက်အောက်ကိုအချိန်ချင်းကျရောက်ခဲ့ရပါတယ်။အရှေ့အလယ်ပိုင်းဒေသအာရေဗျကျွန်းဆွယ်မှာရှိတဲ့မက်ဆိုပိုတေးမီးယားဒေသကအလုံးမဲ့ရှိကြတဲ့ရင်ကျေးမှုကြီးများတစ်ခုပြီးတစ်ခုထွန်းကားခဲ့ပါတယ်။ BC 2000ခန့်မှာပေါ်ထွန်းခဲ့တဲ့ဘေဘီလုံနီးယားလူမျိုးတို့ရဲ့ဘေဘီလုံရှေးဟောင်းမြို့တော်ကို Assyria နဲ့ Nineveh တို့ကမက်ဆိုပိုတေးမီးယားမှာရှာဖွေတွေ့ရှိခဲ့ပါတယ်။ရောမ Empire ထွန်းကားတဲ့အချိန်မှာလည်းမက်ဆိုပိုတေးမီးယားကရောမနဲ့ပါရှားတို့ရဲ့အားပြိုင်ဒေသဖြစ်ခဲ့ပါတယ်။ AD 9ရာစုမှာတော့မက်ဆိုပိုတေးမီးယားကိုအာရန်များဝင်ရောက်လာပါတယ်။မွန်ဂိုတို့ရဲ့ဝင်ရောက်ဖျက်ဆီးမှုကြောင့်အာရတ်တို့ရဲ့ယဉ်ကျေးမှုလက်ရာများပျက်စီးရပြန်ပါတယ်။16ရာစုမှာတော့မက်ဆိုပိုတေးမီးယားဒေသကိုတူရကီဘုရင်ဆူလတန်မင်းကသိမ်းပိုက်ယူခဲ့ပြန်ပါတယ်။ဒီချိန်ကစပြီးမက်ဆိုပိုတေးမီးယားဒေသကအော်တိုမန်တူရကီအင်ပါယာတွင်းကိုနှစ်ရာစုပေါင်းများစွာရောက်ရှိခဲ့ရပါတယ်။တူရကီတို့ကအလွန်မဲ့ကျယ်ပြန့်လာတဲ့အော်တိုမန်အင်ပါယာကြီးကိုအစ္စတန်ဘူမြို့ကနေထိမ့်သိမ်းအုပ်ချုပ်ခဲ့ပါတယ်။အော်တိုမန်တူရကီတို့ရဲ့လက်ကိုဥရောပအရှေ့တောင်ပိုင်းမြေရေပင်လယ်တစ်ဝိုက်နယ်မြေများနဲ့အာဖရိကမြောက်ပိုင်းနယ်မြေအားလုံးချရောက်ခဲ့ရပါတယ်။ဒါကြောင့်အော်တိုမန်အင်ပါယာကြီးကကမ္ဘာပေါ်မှာတော့အကြီးကျယ်ဆုံးအခမ်းအနားဆုံးအင်ပါယာကြီးဖြစ်ခဲ့ပါတယ်။အော်တိုမန်တူရကီတို့ကမက်ဆိုပိုတေးမီးယားဒေသကိုရာစုနှစ်ပေါင်းများစွာသိမ်းပိုက်ထားခဲ့ပြီးတော့ပထမကမ္ဘာစစ်ဖြစ်တဲ့အခါမှာပဲဗြိတိရှားတို့ရဲ့လက်အောက်ကိုချရောက်ခဲ့ရပါတယ်။ပထမကမ္ဘာစစ်အတွင်းကိုတူရကီနိုင်ငံဝင်ရောက်လာတာကြောင့်အိန္ဒိယမှာရှိတဲ့ဗြိတိရှားတပ်မကြီးတစ်ခုကလည်းပါရှန်ပင်လယ်ကွေတွင်းသို့ဝင်ရောက်တက်ဆွဲပါတယ်။ဒီလိုမျိုးတက်ဆွဲရခြင်းကပါရှန်ပင်လယ်ကွေတွင်းမှာရှိတဲ့မဟာမိတ်တွေကိုအကာအကွယ်ပေးနိုင်ဖို့နဲ့ပါရှန်ပင်လယ်ကွေကိုလက်ဦးမှုယူနိုင်ဖို့ဖြစ်ပါတယ်။ပထမကမ္ဘာစစ်အတွင်းဗြိတိရှားတို့ရဲ့ထင်ရှားလာတဲ့စစ်မျက်နှာကတူရကီတို့နဲ့ပါရှန်ပင်လယ်ကွေမှာဆင်နွှဲခဲ့တဲ့မက်ဆိုပိုတေးမီးယားစစ်မျက်နှာပြင်ဖြစ်ပါတယ်။ဒီချိန်တုန်းကဗြိတိရှားလက်အောက်ခံဖြစ်ခဲ့တဲ့မြန်မာနိုင်ငံမှာရှိတဲ့စစ်မှုရန်တွေကလည်းမက်ဆိုပိုတေးမီးယားစစ်မျက်နှာပြင်မှာရွရွချွချွနဲ့တိုက်ပွဲဝင်ခဲ့မှုပါတယ်။တနည်းအားဖြင့်ဆိုရရင်တော့မြန်မာပြည်နဲ့အလုံးပဲဝေးကွာတဲ့အာရေဗျကျွန်းဆွယ်မှာရှိတဲ့မက်ဆိုပိုတေးမီးယားစစ်မျက်နှာမြင်ပြင်မှာမြန်မာသွေးမြန်မာဟန်တွေကိုပြသခဲ့မှုပါတယ်။ဒီချိန်တုန်းကမြန်မာစစ်မှုထမ်းတွေကမက်ဆိုပိုတေးမီးယားစစ်မျက်နှာပြင်မှာစာချင်း၊စုမရာ၊ဂျမရာအစရှိတဲ့ယာရုငယ်လေးများရှိနေပေမဲ့ဗြိတိရှားဗိုလ်မှူးကြီးများကိုယ်တိုင်ချီးကျူးရလောက်တဲ့အထိတတ်တည်ပြောင်မြောက်ခဲ့ပါတယ်။မြန်မာစစ်မှုရန်တို့ရဲ့စွန့်လွတ်စွန့်စားမှုတတ်တည်ပြောင်မှုတွေကိုလည်းဘဝတူစစ်မှုရန်များအားလုံးကအသိမှတ်ပြုခဲ့ပါတယ်။ဒီလိုမျိုးတတ်တည်အပြောင်မြောက်ဆုံးအရေးရင်ဆုံးနဲ့စွန့်လွတ်စွန့်စားမှုအရှိဆုံးစစ်တပ်တော်များထက်တာလုံးနဲ့စစ်တပ်တော်တူလည်းရှိပါတယ်။အဲဒီစစ်တပ်တော်ရဲ့အမည်ကတော့ဂျမရာမင်းထင်လို့ခေါ်ပါတယ်။ဂျမရာမင်းထင်ကအလုံးမဲ့ရဲဝင်ပြီးတော့တေဝင့်တပ်ဝင့်နဲ့တတ်တည်လည်းရှိပါတယ်။စလုံးအနေနာခံလို့တဲ့စိတ်ဓာတ်လေးရှိသလိုတနာကျင်နာတတ်တဲ့နှလုံးသားကိုလည်းပိုင်ဆိုင်လို့ထားပြန်ပါတယ်။သူကအများအတွက်ကိုကျိုးစုပ်အနေနာခံလို့တဲ့စိတ်ဓာတ်လေးရှိပါတယ်။စစ်မြေပြင်မှာရှိတဲ့ဘဝတူစစ်တယ်များရဲ့အသက်တွေကိုအများကြီးကယ်တင်ခဲ့ပေမဲ့သူ့ရဲ့စိတ်ဓာတ်ကအလုံးမဲ့ထူးခြားပါတယ်။ဗြိတိရှားအရာရှိကြီးများပေးအပ်တဲ့သူရဲကောင်းစုတစိတ်တွေကိုမမောတွေ့တာခြင်းမရှိဘဲနဲ့ယာရုတပ်ဖို့ကိုလည်းလုံးလာစိုက်ထုတ်ခြင်းမရှိပါဘူး။သူကသူရဲကောင်းစိတ်ဓာတ်ရှိတဲ့လူစွန်စားတယောက်သာဖြစ်ခဲ့ပါတယ်။တနေ့တနေ့မက်ဆိုပိုတေးမီးယားစစ်မြေပြင်ရှိဗြိတိရှားဘုံမှုကြီးဂေါ်ရွန်က
ตุยเล่าออกมาชี้เลยยาชีจิมยานเนี่ยอารมณ์ยิ่งบาดเลยกิจการที่ก็ขังบุ๋มแต่ส่วนหนึ่งจะบาดเลยผู้โจจี้ขอร้องอ่ะมีบงโก้ทับยาบีงารู้เหตุเสด็จด้วยเอ้ออารมณ์ยันเนี่ยวินได้ยินมายาไหนบูด้าลูกมีมีอะไรยาการเนสเมก้าขังขายยันบีมาพี่นายของฉันเลยฉันรู้เหตุเสด็จด้วยเอ้อต้องบีรอดได้ยินแต่พงศ์นี่ก็ไม่เจ้าวิลเลียงโอ้มีอะไรส่งตั้งพี่จามาบ่ไม่เจ้าวิลเลียงอ่ะอัตโนมัยไม่ได้ลูกเบ้ตุยเอ้ออันเนี่ยฉันตุยเนี่ยมีเรื่องมาเยสุนบีตัวลาระก็ตู้เย่ไม่แม่หมู่เวลูเปลี่ยวไรบาร์เลยการในสมัยสกาโกน่าท่องเบียนเอาการในบราวน์ลูคอร์เรดูกาตะเบียงโอชาบีเฮ้เด้แต่แกนายอะไรมาเยสุนบีโรลูซังเอาเลยดีโลพี่ยามิโอเน่จูเมสุราเซนฮะจังอ่ะตู้โกติมันเบียไลพูเน่ตูเรลูเบียเดมาร์เลยดีค่ะโบโจจีคอร์งอ่ะสวยคงโอและเน่ปูบีโรตัววีเบียเดนาริโกจะแดงอ่ะยัดโอตัวพงศ์นี่ก็บลูแดนซาเลเปียวแสนลูมีเมียอะไรอ่ะแค่ท้องมาเย็นนี่เลยผู้จีเดียวก็อันนี้ยังไฟน์คู่กูกันบีสบายนี่กูตัวกันลาบาร์เลยนั่นดอกไฟน์แต่เนี่ยกูเลี้ยงโทบยาบีดอกแต่พวกนี้ก็เอ้ยลงจีมาเลยพ่อจีดอกมาหูบาบูเอ้ยเด็ดเด็ดสิเลยพ่อเงยลีบาลูพี่สุลีย่าผู้โจจีคนนี้ยังไม่น่าก็เต็มมาตัวบีบ้ากว่าเอ้ยเด็ดเด็ดสิเลยแต่พวกพ่อลีดอกมาพี่ดิฉันจะมารอกูสิงคโปร์เลยส่วนเอ้ยจีเลยแต่พวกพ่อลีก็แล้วเป็นตับพี่มาตีชาเร่ลูตัวตาดีจีเน่เอาให้ไหลบาร์เร่ทีค่ะการเนสเมก้ากาแฟประกันงูสวยอยู่บีตัวก้าเอ้ยอันเนเร่สูบไปเม่ชอบดูลูมีอาปาบูแต่พวกนี้ก้าฟาดูเอ็นวีบาร์ลูเปลี่ยวเลียแค่เนี่ยมาชีเร่ยาชีจีมีอาลูตับเบียนชาไลมีบาร์เร่อาร์เร่ลูมีอาเร่มาโรฟาดูเอ็นวีก้าจังไม่พูดกังส่งพี่เจ้าตัวอาลูตีจาบาร์เร่ฟาดูเอ็นวีก้าลูไม่มีสีกามีถ้าเขาเล่นโทรเลยจวนจินจะบาร์เลยแต่แกนายก็ลงไม่จวนจินจะวิโรอัตชื่อในไทยนายจวนเลยสิจะบาร์เลยฟาดูเอ็นดีก็แต่แกนายด้วยมาโอเอซีสิในเนี่ยนี่อะไรกูเลยอันนั้นแค่นายจวนสิเดือดลุสุจะบาร์เลยผู้โจจีก็รู้งาโรฟาดูเอ็นดีจะเอาหนึ่งกูเส้นสายนี่ยากันนี่ถอดตาทว่าลาวิโรดีกว่านี่ก็ฟาดูเอ็นพี่นี่ร้านเนี่ยงารู้ก็เล่าไปจีนี่ยามาละงารู้ยี่บีดีชาตั้มรู้ก็ผู้มุดยากูเพนาบีตรงเย่ด้วยมาช่วยดึงอาตตองเนี่ยเปลี่ยนยุ่ยยุ่ยมายุ่ยนายตบยิ้มเมสุรากะอารมณ์เมสสวากาเรียบยูมูเบ่ตบหนุ่ยกูงารู้เยสเซตันเนี่ยเอ้ยตองบีไตบียามเอลุโอเฮบยอสุไลบาร์เร่ผู้จงมูจีขอร้องอารอโทษตาเสียเจ้าตบหนุ่ยกูไตไข่เมติเกเกจงว่านี่เป็นเม่ดีลุมาพี่นายมันกูรอเชนเอกาตีนี่บาร์เร่ตุรุกะเอ้ยตองบีรอไตไลเย่เล่มีจาวิลเลียงกูเชนดูมียากาตบยิ้มบาร์เล่เม่นอกจากปู่โจจีก็แค่เท่ามาทายในเรื่องการในเฮนรี่ก็มีด้วยบีเมื่อพารีสเซนซานี่อะไรแค่เท่ามาทายในยุคนี้พี่ต้นนักปีมาไม่เข้าพูดหรือเปล่าเลยบาร์เร่การในเฮนรี่ก็ไม่สบดีมีอาเซมีบีงูเปียงช่วยลาลาก็แต่ละแค่ตาชีวาดีเลยถ้าจะไม่สบดีมีอาเซมีบีงาตัวนี้มันจวนจริงตีดอเอียพี่ถ้าจะยินดีในบงยาบาร์เร่การในเฮนรี่ก็ปู่โจมูจีเอสูบูจีมามูจาวแค่เท่ามาตะกูเร่ไทยนี่ยากันนี่ยาชีจิมยาชีอาดูอุติชาวแลนลาบีฟาดูเอ็นเอโกยินไซนายโมด้วยนีแลนตะแลนเมชีเดอรีนีแลนโกจบเตชาเส้นทางนี่ดาวาลูเปลี่ยวเลยยายาชีจิมยาอาโลกาเนเฮนรีเอสกาโกเซเวนซาตัวบาร์เร่โบโจจีโกรงอารอกาเนเฮนรีโกจิกาเมียนมองจบไลบีโรบลูนีแลนเลยเมียนเมียนเปลี่ยวแสนลูเมียนเมียนไลบาร์เร่ดีค่ะกาเนเฮนรีกาตะเบียงโกชาบีตบหนุ่ยสิโกกุมารโนลุบิโรเมเจอร์วิลเลียนโกเกเดมูบาลุเปียวบาร์เร่ทวิเม่โบโจจีขอร้องอารอข้องขายันบีฟาโดเอเนก้าเตกันนายาโมซูรีกว่าตรูก้าเตกันนายาโกตีจวนเน่จูดูเอกุมารโนริก้าเตกันนายาเนปัตตาบีบาดุยโจมามชิบูอาลงดูข่ายตัวเม่นับบีโรตบหนุ่ยก้าซิซีแกนุยบาริเล่น่าเลยรำหอบูจูดูเอสตาริโกพามีเร่ส่วนยิ่งเยเยสัสตับพี่มาตีชาเร่ถ้าเจ้าบาดูเอ็นวีซีโก้มาดูมาสนซาบิโร่ตัวเวมามหอบผู้ลูเปลี่ยวไรบาร์เร่การในเฮนรี่การ์โร่ตัดเบี้ยงโอชาไรบีผู้โจจีเปลี่ยวไรหอบบาร์เร่ฟาดูเอ็นวีซีโก้ตัวผู้ตัวก้าตัวยงแต่ยงแต่ดิมยูเนโร่มาพี่นายมาบูตุโรซีโก้ตัวผู้ตัวก้าเตียงวันตะวันเนตุยเอกองปูมยันเอกาลูซังกองพี่มาหยาเมลูเปลี่ยวบาร์เร่ดีค่ะตุโรเอสกาโก้ยินดีสวานาทองนี่เร่การในสเมก้าวิ่งหอบบีขมยากะอตอลิสติกูเย็นนะเว้ตุยเอกองปูมยันเอกาลูซังกองนี่ก้า
จ้าตัวเอสเตดมาปลุกเราสิมาเลยลูกเปลี่ยนในไล่บาร์เลยอาชาโดเอี้ยสิจิมยากาเลยการในเฮนรี่เอสเซกูโกยูนันเอสเซกูโลยูซาบีลองเปลี่ยนรูเรจิเน่ไว้วันที่ชูจาบาร์เลยการในเฮนรี่ก็รอทับเบี้ยงโอชาบีตัวเอกของปมยันเอกลูซังของลูลูกาจ้าตัวเอสเตดเทมาสิเนบาร์เลยลูกเปลี่ยนไล่เลยอาเอี้ยสิจิมยาอาโลเอ็งเอาตัวเรียนเนี่ยมีลมพิวตัวบาร์เลยพี่ดีชาวบูโจจีกวาดรุ่นเดียวมีมังโอโจมีป้าตัวเอกของปมยันเอกลูซังของอาเสร็จแต่เห็นมาสิเดฮู้ล่ะประตูเล็กกว่าเบี้ยวจะมาอุ้งลูกเอาเห็นไม่มีอะไรบาร์เลยดีค่ะการในเฮนรี่ก็มีมังโอโจลันบีตัวเอกนั่นเองก็จะมาทำให้เห็นลูกคอเลยตัวก็อารมณ์ไม่เย็นเย็นเนี่ยมีมาเสียตาเดียวไปอินเดียมาในโรงอาจะน้อยอับปารอมีเอพีอันมุทังเอบุเลยจะมาทำให้เห็นตาสีเนาะไม่เจ้าวิลเลียงโอยาวยังแกในเมลูเบี้ยวบาร์เลยการในเฮนรี่สกาโกน่าท้องนี่เด็ดพิธีชาอายาชิจิมยาอาโลจะมาทำให้เห็นสุเรตุโกอเทนจิแห่งมิชิบาวการในสเมการ์โรข้าวขายมีมีมาเดียวกับเต็กนายาโมโซฟาดูเอ็นริโกปลุกโลกเชียงใหญ่ในมาเลยฟาดูเอ็นริกาสิจันลูจันริพิเดมิสิตาโคและปิญญาริโกเลยเงี้ยเซงเรียกจวนจินจารีแต่หน้าพิเดนี่ยามาเลยและพิองจารีอะไรอีเช่นวิอาลงยามาจะมาหาเดียวมามิชินายบูโลเปลี่ยนเลยาการในบราวน์สุเรยาชิจิกาเลยเสบียงเล็กกูมินี่เนี่ยฮู้เดยามาจะมาหาเดียวกับเปล่าเป็ดตัดดิชิชิแต่แกนายามาโรฟาดูเอเนโกเชียงใหญ่บีมาไม่นายมาบูจดูเอสเตดเทมาเอ็นดีอาเซบาริดะกะตัดดิชิเดเซเดริชิเดดาวิเมเซบาริดะกะเซเดริดามามาโซโปเดมิอาแต่แกนายามาฟาดูเอเนเนเชียงใหญ่บีมาไม่วิ่งบูโลเปลี่ยนไปเลยดาวิเมการในเฮนรี่ก็รอของขายมีจะมาทำให้เห็นสุรากะตามแม่ลูซอนซาเดียวรอมาหอบูตุสีมาและยงยืนเดินมาเก็บเนี่ยนั่งลงยืนเลยสิเดตุก้าใจพันย์เล่ลงกามีแอนเดียแค่แค่รีจางนี่ยงแกนายเนี่ยด้วยจงเลยสิเดอินเดียมาอามูทันเซนคารุงะตัวบงจีราซาโกตะโกรอซอนซาแกนพันบีพันซิเกบูเรลูเปลี่ยนเลยาโบโจจีคารุงะยังมองงูจงเลยบีปัญจบีเนี่ยก็อารมณ์แม่ยัดใส่ใจจุดเด็ดตัวปงจีราซาโกเปลี่ยนลาลุมีมีมาเลยทีรอการในเฮนรี่กาเล่ของงูยิ่งไหลบีรอเขาบาร์เร่โพจูจีตัวปงจีก็เตะเวทตาวันเนี่ยแล้วเอาแขนตะเพิดตะเพิงหาเสียแล้วเนี่ยตัวเร่มาคู่เอาในเซนงะจะมาทำให้เถียงะตาตาคนในยาวบาร์เร่ตะสูรีเนี่ยตัวเร่ก็ทุบเผาเวงเอเร่นั่งสนอตัวปงจีราซาโกท่าจีนเชียงเขาบีตะซาแขนพี่เนี่ยพันสีนั่งเก็บบาร์เร่ลุเปลี่ยนไหลบาร์เร่ทีรอโบโจจีก็ร้องอ่ะสิลูชาเรียนเนี่ยโฮบีไอ้ร้องอ่ะตอนนี้จะรู้เรื่องมาปัญจบีเนี่ยก็ตัวบงจีราซาโกจะมาราตัวอู้เขาสองเนี่ยจะใส่กลิ่นจะใส่ก็เลยอยากพันสีเกเรลูพับผู้เลยและซาตโดมีมาจะมาราได้เอาพี่นี่ดาวลูมาเชื่อผิวบาร์เลยดีค่ะการในเฮนรี่ก็สิเลโกมินี่เนี่ยจะมาราไม่ถึงอ่ะตัวบงจีราซาเดมกับผู้ให้มัวนาตองเชมาตองเชนี่เร่ตัวบงจีเซงโอเลตะโกรอซนซาบิรอพันซีไปเก็บูเรลุเปียวบาเรพีติชาอายาชิจิมาเลกาเนเฮนรีเปียวบาเรลูซนซาเมนเทนซูเรตุโกเซวินซาซาปูลาบาเรกาเนบราวน์กาโรคอฟฟี่โกตองเยเนตุกะตอบงตะเมียจีริโกมาย้วยบิรอพันซีเยซูรอตัตติรออโตกาวมาเบบาเพลุตอบงริโกพันซีเจนยาราเลลุเปียวเลียกาเนเฮนรีกะตะเปงโกชาบีซุงวยโลจินโลบาลุติโตผีไลบาเรดีค่ะพี่ดีจ้าอยากชี้จีมยาเอ็มนาคาเอ็งออตัวบีกาเนสเมกาบ้าซุ่มวยลูจินลูเฮาล่ะถ้าส่วนนอจะมาทำเหม็นเทนสุดเลยลูกาจินสาหริดามาเก่าในลูเบปัสสันลมแม่เดตูฮาจุดด้วยเสด็จเทมาชิมันเอเดนบูลูชกชาไลบาร์เรดีค่ะกาเนเฮนรี่กาเนสเมย์เอ็มนาโกสุดเสียจีไลบีลูแม่นอไปสันมาจาราบาเบดาวิเมจะมาทำเหม็นเทนไปสันมาเดสุราตูตุกูเร่กองซาบุมฮอบูจะมาทำเหม็นเทนฮะตัวปงจีริโกตัดส่วนสัมยาพันซีบิโรซุ่มวยยาชิเดสุยินตูเย่มีเกณฑ์ได้มีเพดเมียมาในงานะปราฮิดาลงเงินมาลูเรนไลดาเวลูเปียวเลียพีดิชายาชิจิมยาอาลงเอ็งเอาตัวเปียมาเร่กาเนสเมกาโรกองขายยามบีอัตตะอันเฮเน่ลงนี้เดตัวปงดมยาริโกพันเน่ซุ่มวยยาเปียโนเล่ปราฮิดาลงเงินริโกลูเรนเพดดีกองอ่ะยูมยาอยู่ในตลาดลูกเจ้าบาร์เร่ดีค่ะการในเฮนรี่ก็จะมาทำให้เห็นอ่ะยูมเข้าบ้าบู
သူကကိုကျိုးစော့အနေနာခံပြီးအများကောင်းကျိုးကိုတည်ဖို့လိုစိတ်အမြဲတမ်းရှိတယ်။သူ့ရဲ့တကူကြီးတိုးတက်ဖို့အတွက်ယာရုတက်ဖို့ကိုလည်းစိတ်မဝင်စားဘူး။သူကအလုံးမဲ့အရေးချင်းရှိပေမဲ့ပြည်သူ့ရှာလက်အောက်ခံမြန်မာလူမျိုးတယောက်ဖြစ်တဲ့အတွက်ဂျမရာယာရုကနေမတက်ခဲ့ဘူး။တကယ်တော့သူ့ရဲ့အရေးချင်းနဲ့ဆိုရင်မေဂျာအဆင့်လောက်ထိဖြစ်နိုင်ပါတယ်လို့ပြောပါတယ်။ဘိုးချုပ်ကြီးကော်ရွန်လည်းတပ်ပြင်းရှည်ကြီးကိုချပြီးတော့ဂျမရာမင်းထင်ဆိုတဲ့လူကစိတ်ဝင်စားဖို့ကောင်းတယ်။သူကဗီဒိုအင်တွေလိုမျိုးဓာတ်ခုတ်လှန်ထုတ်ပညာကိုကျွမ်းကျင်ရဲ့လားလို့မေးမြန်းပါတယ်။ဒီအခါကာနေဟန်နရီကခေါင်းကိုညှိလိုက်ပြီးဓာတ်ခုတ်လှန်ထုတ်ရုံနဲ့မကဘူး။လက်နက်မဲ့တိုက်ခိုက်ရေးပညာကိုဂျမရာမင်းထင်ကအလုံးမဲ့ကျွမ်းကျင်ပါတယ်။သူကမြန်မာလူမျိုးတွေရဲ့ရိုးရာကိုခံပညာကိုလည်းအစစ်မြစ်မြစ်တကြွနာတယ်။တက်နှက်ပြတဲ့နေရာမှာလည်းအလုံးမဲ့လက်ဖြောင်းပါတယ်လို့ပြောပါတယ်။ဒါပေမဲ့ကာနယ်စမစ်ကတော့မျက်နှာကိုရှုံ့မဲ့ပြီးခမည်းပြောတဲ့အရေးချင်းတွေကချီးမွမ်းလောက်ပါတယ်။ဒါပေမဲ့သူကမြန်မာတယောက်ဖြစ်နေတဲ့အတွက်ကြောက်အထင်မကြီးဘူးလို့ပြောလေရာကာနယ်ဟန်နရီကကော်ဖီတငုံငုံတောက်ရင်းနဲ့မြန်မာတွေဟာခက်မမီတဲ့အတွက်ဗြိတိရှ်ကိုလိုနီဖြစ်ခဲ့တာပါ။သူရတတိအရာမှာတော့ချီးမွမ်းလောက်တဲ့လူမျိုးတွေပါ။ဗြိတိရှ်တွေကမြန်မာတိဘောဘီရင်ကိုထိမ့်သိမ်းထားနိုင်ပေမဲ့မြန်မာလူမျိုးတွေရဲ့တော်လှန်မှုတွေကိုတော့ဒီနေ့အထိမနိုင်နေနိုင်သေးဘူးမဟုတ်လားမြန်မာတွေကအိန္ဒိယတွေထက်ထိမ့်သိမ်းရခက်တယ်ဆိုတာကျုပ်တို့ဗြိတိရှ်တွေကောင်းကောင်းသိပါတယ်လို့ပြောလေရကာနယ်စမစ်ကခေါင်းခါရမ်းပြီးဘလို့ပဲဖြစ်ဖြစ်မြန်မာတယောက်ကလူစွမ်းကောင်းတယောက်လိုမျိုးစွမ်းဆောင်နိုင်မယ်ဆိုတာကိုကျုပ်တန်တရားရှိတယ်လို့ဝေဖန်ခဲ့ရပါတယ်ဘိုးချုပ်ကြီးခေါရုံကဝင်ရောက်ပြီးငင်းခုန်နေတာတွေကိုရက်လိုက်ကြစမ်းဂျမရာမင်းထင်ဆိုတဲ့လူကိုငါတွေ့ချင်တယ်သူပဲမှလဲလို့မေးမြန်းပါတယ်ဒီကကာနယ်ဟန်နရီကတပ်ပြင်းကိုချပြီးဂျမရာမင်းထင်ကကျုပ်တို့ရဲ့စစ်တပ်ထဲမှာမရှိသေးပါဘူးလို့ပြောလေရာဘိုးချုပ်ကြီးခေါ်ရင်းရဲ့မျက်နှာကရှုံ့မဲ့သွားပါတယ်။ဘာဂျမရာမင်းထင်ကငါတို့ရဲ့စစ်တပ်မှာမရှိသေးဘူးဟုတ်လား။ဒါဆိုရင်တော့ဘာဖြစ်လို့ပုံမြင်ထဲကသူရဲကောင်းလိုမျိုးပြောပြနေရတာလဲ။မင်းယူနေသလားလို့မေးမြလိုက်ပါတယ်။ကာနယ်ဟန်နရီကဘိုးချုပ်ကြီးခေါ်ရင်းရဲ့မျက်နှာကိုကြည့်ပြီးကျွန်တော်မယူပါဘူး။ဂျမရာမင်းထင်ကမနေ့ကရောက်လာမဲ့အိန္ဒိယနဲ့မြန်မာတပ်ဖွဲ့မှလိုက်ပါလာခဲ့ပါတယ်။ဒါပေမဲ့ဂျမရာမင်းထင်တို့လူစုဒီနေ့အထိရောက်မလာသေးဘူး။သူတို့တို့တွေတဲကန်ရာရဲမှာဘလို့အခက်တွေ့နေလဲမသိဘူးလို့ပြောပါရယ်။ဒီအခါမှာပဲဘိုးချုပ်ကြီးခေါ်ရုံရဲ့မျက်နှာကပျော့ပြောင်းသွားပြီး။အော်ဂျမရာမင်းထင်ကအိန္ဒိယကပြောင်းလာမဲ့တပ်နဲ့လိုက်လာမှာလား။ဒါဆိုရင်တော့သူတို့ရဲ့တပ်ဖွဲ့ကမကြခင်ဒီကိုရောက်လာတော့မှာပါ။ဂျမရာမင်းထင်ရောက်လာရင်သာကျုပ်နဲ့တွေ့ပေးပါ။သူ့ရဲ့အရေးချင်းကိုကျုပ်အကဲဖြတ်ချင်တယ်လို့ပြောပါတယ်။ကာနေဟန်နရီလည်းဂျမရာမင်းထင်ကိုဘိုးချုပ်ကြီးကော်ရွန်ကစိတ်ဝင်စားမှန်းသိလို့ချေနှက်သွားပါတယ်။ကြံရှိနေတဲ့အရာရှိကြီးများကတော့ဂျမရာမင်းထင်ကိုဗြိတိရှ်ရဲ့လက်အောက်ခံမြန်မာနိုင်ငံကစစ်သားတအုပ်ဖြစ်တာကြောင့်အထင်ကြီးရမရှိပါဘူး။ကာနေဟန်နရီကဘိုးချုပ်ကြီးကော်ရွန်ရဲ့ရွက်ပြင်တဲကနေထွက်လာပြီးသူ့ရဲ့ရွက်ပြင်တဲကိုပြန်ရောက်လာခဲ့ပါတယ်။ကာနေဟန်နရီတယောက်သူ့ရဲ့ရွက်ပြင်တဲကိုပြန်ရောက်တဲ့အခါစေးရံနဲ့ကိုဆေးထည့်ပြီးတော့အတိတ်ကအကြောင်းအရာတွေကိုတွေးတောနေပါတယ်။အဲ့ဒီအကြောင်းအရာကတော့အိန္ဒိယမှာနေထိုင်စဉ်တုန်းကဂျမရာမင်းထင်ကသူ့ရဲ့အပားတော်မြေအဖြစ်အမှုထမ်းခဲ့စဉ်အချိန်ကဖြစ်ပါတယ်။ဒီနေ့မှာတော့စစ်တပ်ဝင်းတွင်အိန္ဒိယစစ်သားနှစ်ဦးစကားမျက်ရင်ဖြစ်တဲ့အခါမှာတော့ဂျမရာမင်းထင်ရဲ့သူရတက်တွေကိုလူအများသတိပြုမိကြပါတယ်။အဲ့ဒီအိန္ဒိယစစ်သားနှစ်ဦးကနဗန်းသမားလူတန်ကြီးများဖြစ်ကြပါတယ်။သူတို့ကလူတန်ကြီးများဖြစ်ကြလို့တဦးနဲ့တဦးအပြိုင်ဆိုင်ဖြစ်ပြီးရန်လိုမုန်းထားရှိခဲ့ကြပါတယ်။လူတန်ကြီးနှစ်ဦးတို့ကဈေးထဲမှာရှိတဲ့ပန်းတဲ့မင်းမပြိုလေးကိုအပြိုင်ဆိုင်ပို့ပန်းကြပါတယ်။ဒီလိုမျိုးပို့ပန်းရာကနေတဦးနဲ့တဦးပုံမမုန်းတိလာပြီးတော့ရင်ဆိုင်တိုက်ပွဲဆင်နွှဲခဲ့ကြပါတယ်။လူတန်ကြီးနှစ်ဦးတို့ကပွဲတော်နေ့အားလက်ရက်မှာဈေးထဲဆုံတွေ့ခဲ့ပါတယ်။သူတို့နှစ်ဦးရဲ့ရံပွဲကိုစိတ်ဝင်စားတဲ့တပ်သားများကအနောက်ကတစ်ခေါက်ခေါက်တိုက်ကြည့်ကြပါတယ်။အချို့သောလောင်ကစားဝါဒနာပါတဲ့တပ်သားများကတော့လူတန်ကြီးနှစ်ဦးဘက်ကနေလောင်ကြီးထတ်နေကြပါတယ်။လူတန်ကြီးနှစ်ဦးစလုံးကတော့ခွန်အားပလတန်မာပေမဲ့လည်းညံရင်နဲ့ပါကြတာကြောင့်သူတို့ရဲ့နှစ်ဦးရံပွဲဖြစ်အောင်မြောက်ပင်ပေးသူများလည်းအများပြားရှိပါတယ်။အဲ့ဒီသူတွေကလူတန်ကြီးနှစ်ဦးရဲ့ရံပွဲကိုကြည့်ရှုလို့တဲ့စိတ်တော်ထားရုံမာသူများဖြစ်ကြပါတယ်။သူတို့ကလူတန်ကြီးနှစ်ဦးကိုဇေယျနောက်ဘက်မှာရှိတဲ့တစ်ပင်ရိပ်ကိုခေါ်ဆောင်သွားပါတယ်။ဒီနောက်မှာတော့သူတို့ရဲ့လောင်ကြီးများကိုတင်ပြီးလူတန်ကြီးနှစ်ဦးတို့ကိုထိုးသက်စေပါတယ်။လူတန်ကြီးတွေကတဦးနဲ့တဦးရံညိုးကြီးစွာနဲ့အပြင်းထန်တိုက်ခိုက်နေပါတယ်။
လူသားချင်းဦးရဲ့ရံဝဲကိုကြည့်ရှုကြတဲ့ရဲသားများကလည်းလောင်းကြီးများထဲဝင်မှုအတွက်စိတ်အားထက်သန်လာပြီးလောင်းကစားဝိုင်းဘက်သို့ရောက်ရှိလာကြပါတယ်။ဒီလိုနဲ့ပဲလူအများတို့ရဲ့မြောက်ထိုးပင်ကောပြုလုပ်မှုတွေကြောင့်တဲကြီးမဲကြီးနဲ့ရှင်ပြိုင်တိုက်ခိုက်နေကြပါတယ်။ဒီခိုက်မှာပဲဈေးတွင်ကိုမမျှော်လင့်မဲနဲ့ရောက်ရှိလာတဲ့ဂျမရာမင်းထင်ကရံဝဲကိုတွေ့သွားပါတယ်။ဒါကြောင့်ရံဝဲအကြောင်းကိုစုံစမ်းတဲ့အခါလူတန်ကြီးတွေကိုသူတို့ဘားတွေကမြောက်ပင်ပြီးတော့ရန်တိုက်ပေးခံနေရကြောင်းရိတ်စားမိသွားပြီးသူတို့ရဲ့ရံပွဲကိုတားဆီးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့လောင်းကစားပြုလုပ်သူတွေရဲ့မြောက်ပင်ပေးမှုကြောင့်လူတန်းကြီးနှစ်ဦးကိုလည်းတားဆီးဖို့ကအလွန်ပဲခက်ခဲနေပါတယ်။ဘလို့ပဲဖြစ်ပါစေဂျမရာမင်းထင်တယောက်ရံပွဲကိုတားဆီးဖို့အတွက်ဆုံးဖြတ်ပြီးစူညံစွာအော်ဟစ်နေတဲ့လူအုပ်ကြီးကိုတိုးဝေလာပြီးတော့စီဝိုင်းတွင်းကိုဝင်ရောက်သွားပါတယ်။ဒီနောက်မှာတော့လူတန်းကြီးနှစ်ယောက်ရဲ့ပခုံးကိုပုတ်လိုက်ပြီးတော့ဟစ်ကောင်တွေရလိုက်ကြစမ်းသူများမြောက်ပေးတိုင်းတရိษံနေလိုမျိုးထိုးကျိတ်နေကြတယ်မင်းတို့စီမှာအသိဉာဏ်မရှိဘူးလားလို့ပြောလိုက်ပါတယ်ဂျမရာမင်းထင်ကသူတို့ရဲ့အထက်အရာရှိဖြစ်ပေမဲ့လူတန်းကြီးတူဦးကတော့ရံမွဲဖြစ်ပွားဖို့ကသာဆက်ရထက်တန်နေတာကြောင့်ကျုပ်တို့ကိုမတားနဲ့ကျုပ်တို့နှစ်ယောက်ထဲကတယောက်သေးမှအေးမယ်လို့ဩဟစ်ပါတယ်ကျန်တဲ့လူတန်းကြီးကလည်းဂျမရာဖယ်စမ်းမှာဒီကောင်ကိုတော့ကျုပ်တက်ရမှကျင်းနဲ့မယ်လို့ပြန်လည်ဩဟစ်ပါတယ်ဂျမရာမင်းထင်ကလူတန်းကြီးနှစ်ဦးတို့ကိုအနုနီးနဲ့တားဆီးဖို့အတွက်မဖြစ်နိုင်မှန်းရိစားမိလိုက်လို့ဟဲ့အောင်တွေမင်းတို့ငါပြောတာမရဘူးလားဒီလောက်တောင်တတိကောင်းနေရင်မင်းတို့နှစ်ယောက်ကိုငါကိုယ်တိုင်ဆုံးမမယ်လို့ကြုံဝံပြီးလူတန်းကြီးနှစ်ဦးကိုလက်သီးနဲ့ထိုးကာဒူးနဲ့တိုက်လိုက်ပါတယ်ဒီတော့မှလူတန်းကြီးနှစ်ဦးတို့ကွဲကွာသွားကြပါတယ်လူတန်းကြီးနှစ်ဦးရဲ့ရံပွဲကိုကြည့်ရှုနေတဲ့ပရိသတ်များကလည်းစူညံပွက်လောရိုက်သွားပါတယ်သူတို့ကရံမွဲကိုလောင်းကြီးထားထားတာကြောင့်ဂျမရာမင်းထင်ဝေရောက်တားဆီးမှုကိုမကြေမနက်နဲ့အော်ဟစ်နေကြပါတယ်ဂျမရာမင်းထင်ကတော့လူတန်းကြီးနှစ်ဦးတို့ရဲ့ကြားမှာဝင်ရလိုက်ပြီးဟဲ့လူတွေကျူစကားကိုနားထောင်ပြီးတော့ရံမွဲကိုရက်လိုက်ကြစမ်းလို့အမိန်ပေးပါတယ်ဒီအခါကြည့်ရှုနေတဲ့ပရိသတ်ကဂျမရာမင်းထင်ရဲ့အပြုအမူကိုဝိုင်းဝန်းကန့်ကွက်ကြပါတယ်ဂျမရာမင်းထင်ကတော့ပရိသတ်များရဲ့တုံ့ပြန်မှုကိုဂရုမစိုက်အားပဲလူတန်းကြီးနှစ်ဦးကိုသာရံပွဲဆက်လက်မဖြစ်ပွားစေဖို့တားဆီးနေရပါတယ်။လူတန်းကြီးနှစ်ဦးတို့ကလည်းသူတစ်ပါးရဲ့တွေးထုံးမှုကြောင့်အသေးလေးတိုက်ခိုက်ဖို့ကိုသာစိတ်အားထက်သန်နေပါတယ်။ဒါပေမဲ့ဂျမရာမင်းထင်ကသူတို့နှစ်ဦးရဲ့ကြားမှာရဲစွမ်းတတိအပြစ်နဲ့ရက်တက်နေပြီးရံပွဲမဖြစ်ဖို့အတွက်တားဆီးနေပါတယ်။ပရိသတ်များကလည်းလူတန်းကြီးနှစ်ဦးကိုတားဆီးဝင်တဲ့မြမလူဆွမ်းကောင်းကိုလူထူးဆန်းလိုမျိုးဝိုင်းဝန်းကြည့်ရှုကြပါတယ်။လူတန်းကြီးတို့ဦးကတော့တိုက်ပွဲဆက်လက်ဖြစ်ပွားဖို့အတွက်ဂျမရာအရှိကဖဲစမ်းပါဒီကောင်ကိုတော့အသေးတိုက်ရမယ်လို့ကြေငြာပါတယ်ကျန်တဲ့လူတန်းကြီးတူဦးကလည်းထုံဒီတိုင်းပြောပါတယ်ဂျမရာမင်းထင်ကတော့ခေါင်းကိုခါရမ်းပြီးဖဲမပေးနိုင်ဘူးမင်းတို့ကတရိတ်ဆန်ထထောင်မှအသိဉာဏ်နဲ့တဲ့ကောင်တွေပဲတတိရှိရင်မင်းတို့နှစ်ယောက်စလုံးရံပွဲဆက်ဖြစ်ကြဒါပေမဲ့ရံပွဲဆက်ဖြစ်မယ်ဆိုရင်ငါ့ကိုအနိုင်တိုက်ပြီးတော့မှဖြစ်လို့ရမယ်မင်းတို့ရဲ့ကြားထဲမှာငါရှိတယ်လို့ပြောကလက်သီးကိုစုပ်ပြီးအစင်သစ်ပြင်လာပါတယ်ဒီအခါပွက်ကြည့်နေတဲ့ပရိသတ်များအနက်အောက်တန်းကျလာတဲ့ပရိသတ်အချို့ကဂျားတွေကနေဝင်ရှုပ်တဲ့ကောင်ကိုချပစ်လိုက်စမ်းလူတန်ကြီးတွေတတိမရှိဘူးလို့မြှောက်ပင့်ပေးကြပါတယ်ဒီတော့လူတန်ကြီးလည်းပရိသတ်တွေရဲ့မြှောက်ပင့်ပေးမှုကြောင့်ဂျမနာမင်းထင်ကိုလက်သီးနဲ့လှမ်းထိုးဖို့ကြိုးစားပါတယ်ဒါပေမဲ့ဂျမနာမင်းထင်ကအသာအရာရှောင်တိမ်ပြီးမျိုးတကြီးကိုခြေထောက်နဲ့လှမ်းကင်လိုက်လေရာလူတန်ကြီးလည်းအားကနဲ့အော်မြင်ရဲနဲ့ရင်းရင်သွားရှာပါတယ်လူတန်ကြီးတူဦးကတော့ဂျမနာမင်းထင်ကိုချုပ်ကင်မှုကြိုးပမ်းမြင်ပါတယ်ဂျမနာမင်းထင်ကလည်းရှောင်းတင်းရဲနဲ့လူတန်ကြီးရဲ့အဆိုင်ကိုတရောင်နဲ့တွက်ကောင်ပေါင်ချောင်းကိုဒူးနဲ့တိုက်လိုက်ပါတယ်လူတန်ကြီးလည်းဖင်ထိုင်လျက်လဲကျသွားပါတယ်ဒီနောက်တော့လူတန်ကြီးနှစ်ဦးတို့ကိုကြည့်ပြီးဟဲ့အောင်လေမင်းတို့ကိုနောက်ဆုံးသီးခံနေတာနော်ရှစ်ဆက်ပြီးတိုးလာရင်တော့ကျုပ်ကိုအဆိုးမဆိုနဲ့လို့အော်ဟစ်တားဆီးလိုက်လေရာလူတန်းကြီးနှူရိုးကဂျမနာမင်းထင်ကိုထိတ်လန့်သွားတာကြောင့်ရှင်မတိုးဝင်မဲ့ဖြစ်သွားပါတယ်ဒီအခါမှာပဲဂျမနာမင်းထင်ကမင်းတို့တွေသူများမြောက်ပေးတိုင်းမိမတယောက်တွင်နဲ့ထိုးကြကြိတ်ကြရင်ခမားတို့ကိုသူရဲကောင်းတွေလို့ဘသူကားမှမယူဆဘူးတနာယူကြီးတွေဆိုပြီးတော့လူအများရဲ့ဟားတိုက်ခြင်းကိုခံရလိမ့်မယ်အခုလဲခမားတို့တွေကိုငွေဝယ်ကြွန်ကြီးလိုမျိုးသဘောထားပြီးလူတွေကအလောင်းစားလုပ်နေကြတယ်ခမားတို့ကအယူတွေဖြစ်နေပြီလို့ပြောလေရာဒီတော့မှလူတန်းကြီးနှစ်ဦးတို့ဂျမနာမင်းထင်ရဲ့စကားကြောင့်တွေ့ဝေသွားပါတယ်ရံမွဲဖြစ်ပါဖို့အတွက်စိတ်ဆန္ဒများလဲရောပွားသွားဟန်တူပါတယ်
လူတန်းကြီးနှုတ်ဦးရဲ့ရံပွဲကိုကြည့်ရှုဖို့ဆက်ရထက်တန်နေတဲ့သူတွေကမြန်မာတပ်တီခဲရဲ့အဆွမ်းကိုမြင်တွေ့ရတာကြောင့်ကျေးနပ်နှက်သိမ့်သွားကြပါတယ်။ဂျမနာမင်းထင်ကလည်းလူတန်းကြီးနှုတ်ဦးတို့ကိုထိမ့်သိမ့်နိုင်ပြီဖြစ်တာကြောင့်မြောက်ပင်ပေးတဲ့တပ်သားများရှိရာသို့သွားပြီးမင်းတို့တွေတပ်သားချင်းချင်းခိုက်ရန်ဖြစ်ပွားတာကိုမတားဆီးပဲနဲ့ဘာလို့မြောက်ပင်ပေးရတာလဲ။မင်းတို့ရဲ့မကောင်းတဲ့အချင်းစရိုက်တွေကိုပြုပြင်စမှာလို့တားဆီးလိုက်လေရာဂျမနာမင်းထင်ရဲ့အဆွမ်းကိုကြောက်ရွံ့သွားတဲ့တပ်သားများကသူတို့ရဲ့လှုပ်ရက်မှားယွင်းကြောင်းကိုဝန်ခံကြပါတယ်။ဒီအချိန်ကစပြီးဂျမနာမင်းထင်ရဲ့အမိကအိန္ဒိယစစ်ဘာရီတပ်အတွင်းမှာထင်ရှားခဲ့ပါတယ်။ဂျမနာမင်းထင်ကစစ်တပ်အတွင်းလက်ဝှေ့ပြိုင်ပွဲများမှာလည်းဝင်ရောက်ပြိုင်လို့မရှိပါဘူး။ဒီတော့ကအိန္ဒိယမှာရှိတဲ့တပ်တွင်းလက်ဝှေ့ပြိုင်ပွဲများမှာနှစ်စဉ်ဘူဆွဲလေးရှိတဲ့သူကဘိုကာဗျာမိုက်ကယ်ဆိုတဲ့သူဖြစ်ပါတယ်။မိုက်ကယ်ကအင်္ဂလိပ်ဘောက်စင်ကိုကျောင်းနေကလေးကကောင်းမွန်စွာသင်ကြားထားတာကြောင့်တက်တွင်းလက်ဝှေ့ပွဲများမှာ၃နှစ်သက်တိုက်ဘူဆွဲထားပါတယ်။မိုက်ကယ်ကလက်ဝှေ့ကျော်တယောက်ဖြစ်တဲ့အတိုင်းအလွန်မဲမောက်မှရိုင်းပြသူတယောက်ဖြစ်ပါတယ်။တနေ့မှာတော့မိုက်ကယ်ကသူ့ရဲ့အပေါင်းအဖော်များကိုခေါ်ပြီးစစ်တပ်နဲ့မလန့်မကန့်မှရှိတဲ့ကလပ်တစ်ခုမှာတွားရောက်ပျော်ပါနေပါတယ်။အရက်နှဲငယ်တောက်ပြီးတဲ့အခါမှာတော့သွေးဆူလာပြီးကလပ်မှာရှိတဲ့စပွဲတို့လူငယ်တူအုပ်ကိုအနိုင်ကျင့်ပြီးတော့လက်သီးနဲ့ထိုးလိုက်ပါတယ်။မိုက်ကယ်ကစပွဲတို့နှစ်ယောက်ကိုထိုးချိန်ပြီးတော့ဘီလီရဲ့ခုံကိုသွားပြီးရံပွဲဆင်မြန်ပါတယ်။ဒီနောက်မှာတော့အရက်ကောင်တာကိုသွားပြီးလူမိုက်တအူးလိုမျိုးစော်ကားမော်ကားပြုပြန်ပါတယ်။တက်တွင်းလက်ဝှေ့ပွဲများမှာ၃နှစ်ဆက်တိုက်ရွှေတစိမ့်ရထားတာကြောင့်အန်တုရှင်ပြိုင်ဝင်သူအလုံးမဲရှားလာပါတယ်။မိုက်ကယ်ကလည်းသူ့ကိုရှင်ပြိုင်ဝင်တဲ့သူမရှိတာကြောင့်ပုံမမောက်မာလာပြီးဒေသခံမင်းမပြိုလေးနှစ်ဦးကိုထိကပားရီကပားပြုလုပ်ပြန်ပါတယ်။မင်းမပြိုနှစ်ယောက်လဲဘိုကာပြမိုက်ကယ်ရဲ့ရိုင်းပြလာတဲ့အပြုမူကိုယွန်ရှာလာတာကြောင့်ကလပ်ကထွက်ခွာဖို့အတွက်ကြိုးပမ်းကြပါတယ်။မိုက်ကယ်ကတော့မင်းမပြိုနှစ်ယောက်ရဲ့အနောက်ကိုအမိလိုက်ပြီးတော့တဟားဟားရီမောကလက်မောင်းကိုဆွဲလိုက်ပါတယ်။ဟေးအချစ်ကလေးတွေကြုတ်ကိုထားခဲ့ပြီးတော့သွားတော့မလို့လားကွ။ဒီလိုမျိုးမိုက်ကယ်ရဲ့ရိုင်းပြတဲ့အပြုမူကြောင့်မင်းကလေးနှစ်ဦးလဲထိတ်လန့်တုန်လှုပ်ပြီးတော့ကျွန်မကိုလှုပ်ပေးပါလို့အော်ဟစ်တောင်းပန်ပါတယ်။ဒီခိုင်မှာပဲတကားပေါက်ကနေလူတယောက်ယောက်လာပြီးတော့ဟဲ့အောင်မင်းကလေးကိုလွတ်လိုက်စမ်းဆိုတဲ့အတန်းထွက်ပေါ်လာလို့လက်ကြည့်လိုက်တဲ့အခါမှာတော့ဂျမရာမင်းထင်ကိုတွေ့ရပါတယ်မိုက်ကယ်ကလက်ဝှေ့ကျော်တယောက်ပြီးပြီးမန်မာနာထောင်လွှားသူဖြစ်တာကြောင့်ဂျမရာမင်းထင်ရဲ့တားဆီးမှုကိုမနာခံမဲနဲ့ဟဲ့အောင်မင်းနဲ့ငါနဲ့ကယာရူးချင်းအထူးတူပဲကွမင်းကငါ့ကိုဘာမှတားဆီးစရာမလိုဘူးငါဘာကောင်လဲဆိုတာကိုသိတယ်မဟုတ်လားလို့မေးမြန်းလိုက်ပါတယ်ဂျမနာမင်းထင်ကမိုက်ကယ်ကိုလက်ဝှေ့ချန်ပီယံတယောက်လို့ဂရုထားဖို့မရပဲမင်းဘာကောင်လဲဆိုတာကိုငါသိပါတယ်မင်းကအောက်တန်းကျတဲ့တဏှာယူတယောက်ပဲလို့ပြောလိုက်လေရာမိုက်ကယ်လည်းအလွန်ပဲဒေါသပုံထားသွားပါတယ်ဟဲ့အောင်မင်းကငါ့ကိုစော်ကားတယ်ပေါ့ငါဘာကောင်လဲဆိုတာကိုသိစေရမယ်ရှေ့တိုးခဲ့စမ်းလို့ကျုံဝါကအနောက်တိုင်းလက်ဝှေ့ကျော်တယောက်ရဲ့အမူအရာနဲ့ခုံဆော့ခုံဆော့လုပ်နေပါတယ်ဂျမနာမင်းထင်ကမိုက်ကယ်ရဲ့ခုံဆော့ခုံဆော့ပြုလုပ်ပြီးစိန်ခေါ်နေတဲ့ပုံကိုမျက်စိနောက်တဲ့ဟန်နဲ့ကြည့်ရှုနေပါတယ်။ပြီးတော့မှစိတ်ပြက်တဲ့ဟန်နဲ့ခေါင်းကိုခါရလိုက်ပြီးညာခြေထောက်နဲ့လှစ်ခနဲလှမ်းကန်လိုက်လေရာပြင်းထန်လာတဲ့ခြေကံချက်ကနှထင်ကိုထိမှန်ပြီးမိုက်ကယ်တယောက်မြေကြီးပေါ်ကိုဝုန်းကနေပြိုလဲကျသွားပါတယ်။ဂျမနာမင်းထင်ကတော့မြေပေါ်ကိုလဲကျမြေမျောသွားတဲ့မိုက်ကယ်ကိုလှဲ့တော်မကြည့်ပဲနဲ့ကြောခိုင်းထွက်ခွာသွားပါတယ်။ဒီအချိန်ကစပြီးရွှေတစိမ့်ဆုရှင်လဝိချန်ပီယံတယောက်ကိုလဲကြမေမျိုးအောင်လို့ထိုးနိုင်တာကြောင့်ဂျမရာမင်းထင်ရဲ့သတင်းကစစ်တပ်ထဲမှာနာမည်သတင်းကြော်ကြားရပြန်ပါတယ်။ကာနယ်ဟန်ရီတယောက်ဂျမရာမင်းထင်ရဲ့အကြောင်းတွေကိုပြန်လည်တွေးတောနေတော့မှာပဲရွက်ပြင်တဲ့အတွင်ကိုစာဂျင်တူဦးဝင်ရောက်လာတာကြောင့်အတိတ်ကနေပြစ်ဆုပ်ပံကိုပြန်လည်ရောက်ရှိသွားပါတယ်။စာဂျင်ကတော့အရေးကြီးလာတဲ့အမူအရာနဲ့ကာနယ်တဲကန်နာရရဲမှာခရီးထွက်လာတဲ့ကလအုပ်တွေကိုမြင်ရတယ်လို့ပြောပါတယ်။ကနေဟန်ရီကရွှေပြင်တဲကထွက်လာပြီးအနီးမှာရှိတဲ့သဲတောင်ကုန်းလေးပေါ်သို့တက်လိုက်ပါတယ်။ဒီနောက်မှာတော့သူ့ရဲ့လက်ဘေးမှာချိတ်ထားတဲ့မှန်ဘလူးနဲ့သဲကန်နာရရဲကိုကြည့်လိုက်ပါတယ်။အတန်ကြောင်ကြည့်ရှုပြီးတဲ့နောက်မှာတော့သဲကန်နာရရဲမှာရွှေလျားနေတဲ့ကလပ်အုပ်တွေကိုကြည့်ပြီးအိန္ဒိယကနေပြောင်းလာတဲ့ငါတို့ရဲ့တပ်သားတွေဖြစ်လိမ့်မယ်။ခဏနေလို့ပို့ပြီးတော့တေချာရင်တော့ဗိုလ်ချုပ်ကြီးစီကိုအကြောင်းကြားရမယ်။သူတို့စီးလာတဲ့လော်ရီကားကိုတော့မတွေ့ရဘူးလို့ပြောကတဲကန်နာရအတွင်းကိုတေချာအောင်ကြည့်ရှုပါလေ။တေချာတဲ့အခါမှာပဲဘိုးချုပ်ကြီးခေါ်တော့ကိုအချောင်းကျလိုက်ပါလေ။ဒီတော့မှဘိုးချုပ်ကြီးခေါ်တော့လဲလာရောက်ပြီးတော့ငါတို့ရဲ့စစ်သားတွေ
တက်ကဲနိုင်ရတဲ့မှာဒုက္ခရောက်နေပုံရတယ်။မင်းတို့ရဲ့ချက်ကားတွေနဲ့ရေခါတွေတင်ပြီးတွားကြိုလိုက်ကြလို့ပြောပါတယ်။ဒီအခါမှာပဲစစ်တပ်ထဲမှာရှိတဲ့ချက်ကားများပေါ်ကိုရေနဲ့ပေါင်မှုတ်စတဲ့ရေခါများကိုတင်ပါတယ်။စစ်တပ်ထဲမှာရှိတဲ့အိန္ဒိယစစ်သားတွေကိုထမင်းဟင်းချက်ပြုတ်ပေးတဲ့မိမကြီးကလည်းထွက်လာပြီးတော့စစ်သားများအတွက်စုမုံကောင်းတောင်းပါတယ်။တက်ကဲနိုင်ရတဲ့မှာရှိတဲ့စစ်သားတွေကိုတွားရောက်ကြိုဆိုဖို့အတွက်ချက်ကား၃စီးပေါ်ကိုဘူဂျီတူးစီတက်ကြပါရယ်ကာနေဟန်ရီကတော့ချက်ကားများကိုကြည့်ပြီးတစုံတရာကိုတွေးတော့မိတဲ့ဟန်နဲ့ခဏနေဦးဟိငါလဲလိုက်မယ်လို့ပြောကထွက်လူစစဲချက်ကားပေါ်ကိုအပြေးလေးတက်လိုက်သွားပါရယ်ချက်ကားပေါ်ပါလာတဲ့ဘူဂျီတူးကတော့ကာနေဟန်ရီအတွက်ကမန်းကရန်နေရာဖယ်ပေးလိုက်ရပါရယ်ချက်ကားကတဲကန်နာရအတွင်းကိုအချိန်ဟုန်ပြင်းစွာနဲ့မောင်းနှင်သွားပြီးအတန်ကြောင်မောင်းနှင်ပြီးတဲ့နောက်မှာတော့ကနရာထဲမှာရှိတဲ့တွွွွွွွသွားနေတဲ့ကလောက်တန်းကိုမြင်တွေ့ရပါတယ်ကလောက်အုပ်ရဲ့နဘေးမှာလမ်းလျှောက်လိုက်ပါလာတဲ့သူကဗြိတိရှချက်ကားတွေကိုလက်မြောက်ပြီးတော့နှုတ်ဆက်လိုက်ပါတယ်ကာနေဟန်ရီကလက်မြောက်ပြီးတော့နှုတ်ဆက်တဲ့သူကိုမှန်ဘလူးတဲကကြည့်ပြီးစိတ်လုံရှားတဲ့ဟန်နဲ့ဂျမရာမင်းထင်လို့ရေရွတ်လိုက်ပါတယ်သူတို့ရဲ့ချက်ကားတွေကကလောက်အုပ်တန်းများစီကိုရောက်တဲ့အခါမှာတော့စစ်သားများအားလုံးပြင်းမဲ့နွမ်းနေနေကြောင်းကိုမြင်တွေ့ရပါတယ်သူတို့ရဲ့အဖွဲ့ကိုဥဆောင်လာတဲ့ဘိုးကြီးကသူတို့လိုက်ပါလာတဲ့ချက်ကားကတဲကန်နာရဲမှာပျက်စီးသွားကြောင်းသတင်းတင်ပြပါရယ်။နောက်တော့လော်ရီကားများပြတ်သွားတာကြောင့်လမ်းခရီးမှာတွေ့ရတဲ့ကုန်သည်များထံကနေကလောက်အုပ်များကိုဝယ်ယူပြီးခရီးဆက်ခဲ့ရခြင်းဖြစ်ကြောင်းကိုလည်းပြောကြပါရယ်။ကာနေဟန်ရီကဖြစ်ကြောင်းစုံလင်ပြောပြနေတဲ့ဘိုးကြီးရဲ့စကားကိုလုံးဝစိတ်မဝင်စားပဲအနီးကိုရောက်လာတဲ့ဂျမနာမင်းထင်းရဲ့ပခုံးကိုပုတ်ပြီးမင်းရောက်လာတာငါတိတ်အားရှိသွားတယ်မင်းထင်းလို့ပြောပါတယ်။ဒီအခါဂျမနာမင်းထင်းကသူ့ရဲ့အနောက်မှာရှိတဲ့စစ်သားတယောက်ကိုဆွဲခေါ်ပြီးသူ့ကိုမြင်လိုက်ရရင်ကာနယ်ပူပြီးတော့အားတက်သွားအောင်မယ်လို့ပြောလိုက်ပါတယ်။အဲဒီစစ်သားကသူ့ရဲ့ခေါင်းပေါ်မှာရှိတဲ့စက်ခမောက်ကိုလှန်ပြီးတော့ကာနယ်ကိုပြုံးဖြည်းဖြည်းကြီးကြည့်လိုက်ပါတယ်။ကာနယ်ကစစ်သားရဲ့ဝါထိန်ထိန်မျက်နှာကိုကြည့်ပြီးဟာဟုတ်စိန်တရုတ်လူရှုပ်ဟုတ်စိန်လဲပါတယ်။မင်းတို့ရောက်လာရင်တော့ငါအတွက်လက်ယုံတွေရလာပြီပေါ့ကွာလို့ဝမ်းသာအားရနဲ့အော်ဟစ်လိုက်ပါတယ်ဒီအခါတရုတ်လူရှုပ်ဟုတ်စိန်ဆိုတဲ့စစ်သားကတဟီဟီရီမောပြီးသူ့ရဲ့အနောက်ကစစ်သားတူကိုခေါ်ကားဒီကောင်ကိုလည်းကြည်စမ်းမအောင်ကာနေအိန္ဒိယကမကိုကလမလေးတွေကိုနောက်ပိုးယူလောက်တာအားမရလို့မက်ဆိုပိုတေးမီးယားအထိလိုက်လာတယ်ဒီကောင်ပါလာရင်တော့အာရန်နဲ့တူရကီမလေးတွေကန့်ဆိုးပြီလို့သာမှတ်ပြီးတော့လို့ပြောလိုက်လေရာကာနေဟန်ရီလည်းတရုတ်ဟုတ်စိန်ရဲ့အနောက်ကပါလာတဲ့အလုံးမဲ့အသားမဲလာတဲ့စစ်သားကိုကြည့်ပြီးဟာမင်းကဘီလေးမဟုတ်လားဘီလေးပါလာရင်တော့အာရမလေးတွေမျက်ခုံးလုံးမှာတေချာတယ်ဟိမက်ဆိုပိုတေးမီးယားကိုတကယ်လူဆိုးလူတွေတွေရောက်လာတာကိုကမင်းတို့ရောက်လာပြီဆိုရင်တော့ဘူဂျုံကြီးနဲ့ငါနဲ့ပြဿနာတက်မှာတေချာတယ်နေပါဦးမင်းတို့မြန်မာစစ်သားတွေဘသူပါသေးလဲလို့မင်းမျက်လျားဂျမနာမင်းထင်ကဝင်ရောက်ပြီးမြန်မာအလုံး၄ယောက်ပါတယ်နောက်တစ်ယောက်ကိုလည်းကာနယ်သိပါတယ်ဖဲဝိဇာမောင်းလိုက်မှာလို့ပြောပါတယ်ဖဲဝိဇာမောင်းလိုက်ကလည်းကာနေဟန်ရီရှေ့ကိုတွောလာပြီးအလေးပြုတဲ့အခါမှာတော့ကာနေကမောင်းလိုက်ရဲ့ပခုံးကိုပုတ်လိုက်ပြီးဟာဒီနေ့ရောက်လာတဲ့ကောင်တွေကတကယ်ထိတ်သီးတွေပါလားဖဲဝိဇာမောင်းလိုက်အိန္ဒိယမှာဖဲလင်ရိုက်တာအားမရလို့မက်ဆိုပိုတေးမီးယားမှာဖဲလင်ရိုက်အောင်မလို့လားလို့ပြောလျာမောင်းလိုက်လဲသဘောကျတဲ့ဟန်နဲ့ညီမောနေပါတယ်ကာနေဟန်ရီကအိန္ဒိယမှာနေထိုင်စဉ်တုန်းကသူအုပ်ချုပ်ခဲ့တဲ့တသားအရင်ချာများရောက်ရှိလာတာကြောင့်အလုံးမဲ့စိတ်အားတက်ကြွနေပါတယ်။သူကမြန်မာစစ်သားများနဲ့အထူးခင်မင်ရင်းနေတဲ့အစ်မင့်အရာရှိကြီးဖြစ်ပါတယ်။ဂျန်နဲ့စစ်သားများကတော့အိန္ဒိယစစ်သားများဖြစ်ပါတယ်။ကာနေဟန်ရီကအိန္ဒိယစစ်သားများကိုတာမန်မြမေးမြန်းပြီးမြန်မာစစ်သားအလုံးကိုတော့သူတို့စီးနင်းလာတဲ့ဂျက်ကားပေါ်ကိုတက်လိုက်စေပါတယ်။ဒီနောက်မှာတော့တဲကန်နာရအတွင်းမှာရှိတဲ့သူတို့စစ်တပ်အခြေစိုက်ရာနေရာကိုမောင်းနှင်ကြပါတယ်။ကလအုံများကိုတော့မက်ဆိုပိုတေးမီးယားစစ်တပ်မှာရှိတဲ့စစ်သားများကစောင့်ချက်ခေါ်ဆောင်လာမှာဖြစ်ပါတယ်။ကာနေဟန်ရီကဂျမနာမင်းထင်ဘက်ကိုလှည့်ပြီးမင်းတို့ရောက်လာတဲ့အတော်ပဲမက်ဆိုပိုတေးမီးယားမှာအလွန်အရေးကြီးတဲ့ပြဿနာတွေပေါ်ပေါက်နေတယ်လို့အစာချီပြီးမေဂျာဝီလီယံကိုတဲကန်နာရသဘုံများကဖမ်းဆီးခေါ်ထားကြောင်းပြောပြလေရာဂျမနာမင်းထင်ကစွန့်စားခံဖွင့်မှုအတွက်ဝါသနာထုံတဲ့သူပြီးပြီးဖြစ်ကြောင်းကုံစင်ကိုမေးမြန်းပါတယ်။ဂျန်နဲ့မြန်မာစစ်သားများကတော့သူတို့မမြင်ဘူးတဲ့တဲကန်နာရရှုခင်းတွေကိုကြည့်ပြီးပူပြင်း၆တွေ့ပုံတွေကိုကြဲလောင်စွာအော်ဟစ်ပြီးတော့ညှဉ်းညူနေကြပါတယ်။တဲကန်နာရရဲ့အလဲမှာတက်ဆွဲထားတဲ့စစ်တပ်ကိုရောက်တဲ့အခါမှာတော့စစ်သားတွေအားလုံး
ခရီးပန်းလာတာကြောင့်ကာနေဟန်နရီကအနားယူဖို့အတွက်စီခိုင်းပါတယ်။ဒါကြောင့်မြမစစ်သားများလည်းရွှေပြင်းတဲ့များရှိရာသို့တွားရောက်အနားယူကြပါတယ်။မြမစစ်သားများလည်းတရေတမောအိတ်ဆက်ကြပြီးတော့ညနေစောင်းတဲ့အခါမှအိယာကနိုးလာကြပါတယ်။ဖဲဝိဇာမောင်းတိုင်းကတော့စစ်သားများအားလုံးအတွက်ကော်ဖီတွေကိုတက်စခန်းတနေရာကနေတပူးနဲ့ယူဆောင်လာပါတယ်။ကော်ဖီရောက်လာတဲ့အခါမှာတော့မြမစစ်သားများလည်းပေါင်ပုံများကိုဖဲပြီးတော့စားတော့ကြပါတယ်။ဂျမရာမင်းထင်ကကော်ဖီတစ်ခွက်ကိုတောင်းရင်းနဲ့တဲကန်ဒါရမြေပုံတစ်ခုနဲ့အလုရှုပ်လို့နေပါတယ်။ဒီခိုင်မှာပဲတရုတ်ဟုတ်စင်ကမြေပုံတစ်ခုနဲ့အလုရှုပ်နေတဲ့ဂျမရာမင်းထင်ကိုကြည့်ပြီးဘလို့လဲဂျမရာကြီးခရီးရောက်မဆိုင်တဲကန်ဒါရမြေပုံကြီးနဲ့ဘာတွေအလုရှုပ်နေတာလဲလို့မင်းမြလိုက်ပါတယ်။ဒီအခါဂျမရာမင်းထင်ကမြေပုံကိုချလိုက်ပြီးကော်ဖီခွက်ကိုလှမ်းကင်လိုက်ရင်းနဲ့တဲကန်ဒါရကိုတော့ငါတို့ဒီနေ့ပဲရောက်တယ်ဒီနေ့ပဲစွန့်စားခန်းနဲ့တိုးနေပြီလို့ပြောလျာဟုတ်စိန်ကမျက်မှောင်ကျုံပြီးဘလို့ဖြစ်တာလဲဒိုးရောက်လျာနေရာမှာစွန့်စားခန်းတွေနဲ့ကြီးပါလားလို့ပြောလိုက်ပါတယ်တရုတ်လူရှုပ်ဟုတ်စိန်ရဲ့စကားကြောင့်အလွန်မဲ့အသားမဲ့တဲ့ဘီလေးဆိုတဲ့စစ်သားကဘီလေးတို့ကတော့စွန့်စားခန်းဘလောက်ပဲဖွင့်ရဖွင့်ရကောက်မလေးတွေရှိရင်ဖြစ်တယ်ကျုပ်တို့စွန့်စားခန်းဖွင့်တဲ့နေရာမှာမိမချောလေးတွေရှိတယ်မဟုတ်လားဂျမရာလို့မေးမြန်းပါတယ်ဒီအခါမောင်လိုင်းဆိုတဲ့စစ်သားကကော်ဖီခွက်ကိုချလိုက်ပြီးဘလို့စွန့်စားခန်းမျိုးလဲပြောပြပါအောင်ဂျမရာလို့မြင်မြန်ပါတယ်ဒီအခါဂျမရာမင်းထင်ကကော်ဖီတငုံကိုတောက်လိုက်ပြီးတော့မေဂျာဝီလျံဆိုတဲ့ပုဂ္ဂိုလ်ကိုဗတ်ဒိုအင်တပုံတွေကဖမ်းဆီးသွားတယ်တဲ့မေဂျာဝီလျံကိုပြန်လို့ခြင်းတော့ရွှေရင်းကားတစ်တောင်းပေးရမယ်ဆိုပြီးဗတ်ဒိုအင်တွေကရာဇသံပေးထားတယ်လို့ပြောလျာမောင်လိုင်းကမျက်နှာကိုရှုံ့မဲ့လိုက်ပြီးဒါဆိုရင်လေဖတိုအင်တွေကိုရွှေရင်းကတောင်းပေးလိုက်ပေါ့ဗျာကျုပ်တို့ကိုစွန့်စားခန်းဖွင့်ခိုင်းအောင်မလို့လားလို့မေးမြန်းပါတယ်ဒီအခါဂျမရာမင်းထင်ကမျက်မှောင်ကိုကြုံလိုက်ပြီးမေဂျာဝီလျံဆိုတာကနည်းနည်းရရတော့မဟုတ်ဘူးကွာအရင်တုန်းကဘယင်မာကြီးရဲ့စစ်တပ်ထဲမှာတာဝန်ထမ်းဆောင်မှုတယ်သူကတဲခဲနိုင်ရနဲ့ပတ်သက်တဲ့အတွေ့အကြုံကတော့အတော်လေးနှဲရှာတယ်ဒါကြောင့်ပဲတက်စိတ်ကလေးနဲ့ကင်းလှဲ့ရင်းရန်သူရဲ့နေမြေထဲကိုရောက်သွားတယ်အဲ့ဒီမှာပဲဗဒိုအင်တွေရဲ့ဖန်ဆီးမှုကိုခံလိုက်ရတာပဲလို့ပြောပြပါတယ်။ဒီအခါတရုတ်လူရှုပ်ဟုတ်စိန်ကမျက်နှာကိုရှုပ်မဲ့ပြီးနေပါဦးမေဂျာဝီလျံနဲ့ပါသွားတဲ့စစ်သားတွေရောဘယ်ရောက်သွားလဲလို့မေးမြန်းပါတယ်။ဒီအခါဂျမရာမင်းထင်ကတပြင်းကိုချပြီးဗဒိုအင်တွေကမေဂျာဝီလျံကိုသာဖမ်းလာပြီးတော့စစ်သားတွေကိုတော့ပြန်လှုပ်ပေးလိုက်တယ်။စစ်သားတွေနဲ့အတူရွှေရင်းကားတောင်းရမှာပဲမေဂျာဝီလျံကိုပြန်လှုပ်ပေးမယ်ဆိုပြီးတော်မလွာပါလိုက်တယ်။ဒါကြောင့်ပဲငါတို့ရဲ့ဆရာကြီးကာနေဟန်နရီကိုရိုင်းအကြံရခန့်နေတယ်လို့ပြောပြပါတယ်။ဒီအခါဖဲဝိဇာမောင်တိုင်းကတပြင်းကိုချပြီးဒီလိုဆိုရင်တော့ကျုပ်တို့တွေမက်ဆိုပိုတေးမီးယားစစ်မြေပြင်မှာစွန့်စားရအောင်ပါပေါ့။ဗြိတိရှားတွေကရွှေရင်းကားတစ်တောင်းပေးလိုက်ရမှာကိုနှမျောတယ်။ကျုပ်တို့ရဲ့အသက်တွေကိုတော့နှမျောပုံမရဘူးလို့ပြောပါတယ်။ဒီတော့ဂျမရာမင်းထင်ကခေါင်းကိုခါရမ်းလိုက်ပြီးဒီလိုလည်းမဟုတ်သေးဘူးကွာဒါကဗြိတိရှားစစ်တပ်ရဲ့ဂုံသိပ်ခါနယ်လေးဆိုင်နေအခုလိုမျိုးမက်ဆိုပိုတေးမီးယားကိုရောက်နေတဲ့တပ်မကြီးကမက်ဆိုပိုတေးမီးယားမြေကိုပထမဦးဆုံးတက်ဆွဲထားတဲ့တပ်မကြီးပဲဒီတပ်မကြီးကဗဒိုအင်တွေကိုရွှေရင်းကားတစ်တောင်းပေးလိုက်ရတယ်ဆိုရင်ဗြိတိရှားစစ်တပ်ကြီးရဲ့ဂုံသိပ်ခါကကြာဆင်းသွားလိမ့်မယ်နောက်ပြီးတော့ဒါကဗဒိုအင်တွေရဲ့စိတ်ဓာတ်စစ်ဆင်ရေးပဲကွာဗြိတိရှားတပ်မကြီးကဗဒိုအင်တွေကိုရွှေရင်းကားတစ်တောင်းပေးပြီးတော့မေဂျာဝီလျံကိုပြန်ရွေးလိုက်တယ်ဆိုရင်ဗဒိုအင်တွေကဗြိတိရှားတွေကိုအသာစီးရသွားတဲ့သဘောပဲလို့ရှင်းပြပါတယ်။ဒီတော့တရုတ်လူရှုပ်ဟုတ်စိန်ကဗြိတိရှားတွေအသာစီးရဖို့အတွက်ကျုပ်တို့ကအသက်ဆုံးသင့်ရင်ဆွတ်ရမယ်ပေါ့။ဗဒိုအင်တွေကအိန္ဒိယတဘုံတွေနဲ့မတူဘူးနော်။သူတို့ကတဲကန်နိုင်ရတိတ်ငတ်တွေလို့တင်စားခေါ်ဝေါ်ကြတယ်။သူတို့ကိုတော့ရှော့တွက်လို့မရဘူးလို့ပြောပါတယ်။ဒီတော့ဂျမရာမင်းထင်ကခေါင်းညှိလိုက်ပြီးဟုတ်တယ်ကွာ။ဗဒိုအင်တွေကတဲကန်နိုင်ရာထဲမှာကြောက်စရာအကောင်းဆုံးလူမျိုးတွေပဲသူတို့ကမျိုးရိုးစင်ဆက်တဲကန်နိုင်ရာထဲမှာလှည့်လည်သွားလာနေတဲ့သူတွေဆိုတော့အလုံးမဲ့တန်မာထွားချိုင်းကြမ်းကြုတ်ရက်ဆက်တယ်မြင်းစည်းကလည်းအင်မတန်ကောင်းတယ်တဲကန်နိုင်ရာထဲမှာတော့ဗဒိုအင်တယောက်ဟာထိတ်လန့်စရာအကောင်းဆုံးပဲလို့ပြောပြပါတယ်ဒီအခါဖဲသမားမောင်လိုင်းကမျက်မှောင်ကိုကြုံပြီးဗဒိုအင်တွေရဲ့ကိုယ်ခံပညာကအလုံးမဲ့ကောင်းသလားလို့မေးမြန်းတော့ဂျမရာမင်းထင်ကသူတို့ရဲ့ကိုယ်ခံပညာကကြောက်စရာကောင်းတယ်။ဘာဖြစ်လို့လဲဆိုတော့
ตู้รู้เอกโกแค่นะฮะเจ้าข่ายแต่ส่วนเนี่ยบินเฉียดได้งาได้ไข่ปีนยาโกมิวยูสินซ่ายาชิชาลูเบลูปปยาปารีดีรอปีลีกาดีรู้ส่วนเนาะเจ้าดูด้วยมาชาวมุสุเรตบ่อบ่อลูเปียวรอจำนาไม่ถึงอ่ะแต่ยังโอชายเนี่ยเอ๊มาชาวนาก็รอตีชาเบแต่ไม่งารู้ฮะส่วนสาขาเอ็มยูมิวโกเลดเวนยินยินเนี่ยยินสายพิเศษเก็บบุรีแต่เจ้าฟาโดเอเนียเลทเฮก้าเมจาวิลเลียนโฮเปลี่ยนวิโดเกตในเล็กเมลูยงจีเร่เมนูอาลงเส้นไม่ยาวเข็งมีอากงมันจานเน่แต่ป่วยป่วยโฮยินสายมาได้ยาตีเบเน่จูเดนวิโดสิดาจานีระก้าก้ามวันเน่สิดามาฮอบฮูโลเปียวบาร์เร่ดีรอมาเตียวลูชอฮอสิงอาเล่ก้างงงยิ่งไรเน่เฮ้ยเอเนียก้าสุ่มวยทั่วทาร์เร่ตบงจูเร่โฮแพ้สิเร่คารุงอาจูดูอาลงยินยินยุ่ยเน่สามยอดเดือดเอาเมียงเกราเบลูเมื่อเอาเท่าแค่มาเลยดีรอเพื่อนมามองในงานเลยชิมอย่างเนี่ยจู่ก็รอเมื่อสตูบอดีมีอามาอาร์ดีกูเพื่อนเลยให้พวกตัวเบสเซวินซาร์เอลูเปียวบาร์เลยปีเล็กอะไรเมื่อเอาวิโรจำราฮะจู่ด้วยเพื่อนกูมีอะไรเอาเมียงลูข้างสาวนั่งเงียบไปคู่ข้ามาเลยเต็กันนายอะไรมาฟาดูเอ็นกูส่วนบ้านนายอยู่เลยเมลูยงจีบาร์เลยสูบีเปียวบาร์เลยจำราไม่ถึงอ่ะตู้พ่อยตามยาเอสกาโกน่าท้องบีเขาเงยไหลยันเนี่ยเมนูรีอาลงดีโลสิ่งเดิมอยู่สีดาวเจ้าวันตาบาร์เร่เจ้าดูอาลงยิ่งย้อยเนาะฉันดูกูเอาเมียนายมาเบลูเปลี่ยนไหลบาร์เร่ดีใครมาเบลตู้รู้ยังจะเปลี่ยนเดชิยาดูเอ็นดี้อาสิตาตู้วันยาวลาบีการในเฮนรี่ก็อักขลุไหลจังเปลี่ยนจาบาร์เร่แต่จังตู้รู้เลยการในเฮนรี่ยังจะเปลี่ยนเดชิยาโกทักเข้าจาบาร์เร่ดีค่ะสิตาเทมาชินเดเอ็นดี้อาสิตาริกาตู้รู้ลูซูโกลูทูลูซามีอาหารเนี่ยวายวันจีชิลูนี่จะบาร์เร่มาสูบบุหรี่มียาโกยาวชินี่เร่ตั้มอาจีเร่มาโร่ยามาเสตาสุรากาอรุณเนปาบีอะคูลูมิโอยามาเสตาอเมียบยาโกทัซูตัวเวเร่ตุยาราจาวแอนออลูนี่จะบาร์เร่ทีนั่งดอจามาราเมเทโนลูซูการในเฮนรี่เอ่ยยุบเพียงเดียวยาวเดียค่ะการในเฮนรี่ก้าโจโซบีเมโนรีลูซงดัซงชินีรางาอาชีเร่งารูเอเซตากาฟาโดเอเนียจะไก่มุจาวเขาเช่าเนียร้ากว่าเมจาวิเลียงอ่ะตัวไม่เมร์เลยก็เมแต่แกนายอะไรมาอ่ะตัวจงมีชีวะเนี่ยลูซานเขาตัดเขาเลยตัวจงเมงารุยเซตกะจีเกอรีอ่ะกงลงเขาเช่าอย่างเลยฟาโดเอเนียต้องสมบูกได้เลี้ยงเมสตัวเองเลยงารุยพิธีชาเซตกะมาสอบดีมีอะมาวิ่งวิ่งเจออุจูตัวมาเว่รอเจอรอเมโนรีงายเอ็นกูไล่เขาเจ้าเมโนกูปูโจจีขอร้องอ่ะมีเจ้าลูกขอใครน่าเรื่อยๆเปลี่ยนเลยจะมาทำให้ถึงอารมณ์บีจะเนี่ยมีมาสุดามีอารมณ์ยังก็ไม่ได้พิจารณาเลยพารุเลสโรตัวลูกมีตามันสุดาริโกปีนี้จะบูโจจีตูกามีเจ้าเนี่ยสุรากาลูกแม่จีมาเรสุเลพิจารณาเลยจะมาทำให้ถึงลูซูบูโจจีขอร้องให้ยุบเพียงเดียร์ยาวเด็กค่ะปีนี้จะเสด็จมาชีเดียร์ชีจีมีอารมณ์ยาวชีเดียร์เลยบูโจจีขอร้องให้ชีมาโรจะมาทำให้ถึงเนี่ยมีมาสุดามีแต่สีบีโรยาไลจาวาเลยเมเจอร์เฮนรี่ก็มีมาสเตอร์ดามิอาเนี่ยปูโจจีขอร้องว่าไม่สตาร์บินีบาร์เลยปูโจจีขอร้องว่าจะมาทำให้ถึงว่าสุสัยจีบีงายเส้นมุทัยด้วยจงยาโรจะมาทำให้ถึงว่ามีมีเจ้าสันสาชิเมลูยงจีเจจะเนี่ยสตาร์ริกาเลยเย่เย่ดาวตัดดีเก็บปงนิเวลูเปล่าเลยยาปูโจจีขอร้องเอสกาจาวการเนสเมสุเรยาชิกามีน่ากูชมเมบีปูโจก้าที่เขาเนี่ยกูตอรี่เทนจีเนี่ยบงยาเลยจูการ์มีมาเสด็จด่าสุราแต่เราตัดดีสิไม่ถึงมูมีมาริมาส่วนสาชีเรศส่วนตัวนั่งเงาโกลนี่พี่มามหูบูลูเปียวบาร์เลยทีข้าจะมาทำให้เงาการเนสเมย์มีนาโกสิสิจีบีโร่จุดมีมาริโกตัวยาตัดดีไม่สิบูลูการเนสเปียววันเดล่ะมีมาบีก้าโกลนี่บัวยาวเขยาเรศสุราเขน่าเปียสวีแต่เป็นเปียยามตัวเดลูบ้ามีมาริตัดดีเก่าเนศสุราพี่ดีจารุตีจอมาพี่ดีชารีก็มีมาบีเอเนี่ยมีเบียโก้จักรีงาเกลี่ยลุ่มโยข้อสาวในพิมพ์เนี่ยมิวจิมีมาเรียตัวแรงมือโหรเนี่ยบ้ามีอาสาแค่ไหนอะไรสุดาแต่ก็บาลุอันตีบาลุเปียเลชิบาลายลียาการในสมัยเล่เปียวเสียไม่ชีเบเนี่ยต้องคะแนนพิจารณาบีสักครั้งมาเปียวในเมชินีบาลีการในบราวน์สุดเนี่ยมีนักผิวยาชิจิกาเล่จะมาทำให้เทนูรู้สึกว่าเทนตีเร่ฮันเนจีบีของข้าอย่างไรเนี่ยจูการ์โอมีมาเสตาริฮาแต่กันนายติงเอลูขอวอร์เร่ฟาโดเอเนโกเช่นพี่นายแม่ไม่เทมูมีมาริกาแต่กันนายยังด้วยเจ้าลงว่าไม่ใช่บูโลเมียเอากันกว่าบาร์เร่
ดีค่ะจะมาไม่เท่งอ่ะตะเบียงหัวชายเนี่ยถ้าเราพิธีชายาชีจีเรศนาได้มาเว้ยจู่ๆเลยช่วยดึงอาตาตองตัวนี้รอกูตะกูมาสตรีจันทร์อ่ะแม่มาเว้ยลูกพี่ไล่เลยอ่ะการเนี่ยบร้องอ่ะจะมาไม่เท่งหูมาเจอมาเจอเนี่ยจีบีรอสกัดตรงเปลี่ยนหมดด้วยหันเปลี่ยนไล่บาร์เลยดีใครมาเว้ยบูโจจีกอรุงอ่ะแล้วก็เปลี่ยนบีรอမဆိုးပိုဒီမီယာကိုငါတို့ရဲ့ပြည်တိချစစ်တပ်ကြီးပထမဆုံးခြေချတဲ့အချိန်မှာပဲမေဂျာဝီလျံရဲ့အဖြစ်ကအတော်ရုပ်ဆိုးတဲ့အဖြစ်ပဲမေဂျာဝီလျံရဲ့အသက်ကိုစိုးရင်ပြီးဗက်ဒိုအင်တွေကိုရွှေရင်းကားတစ်တောင်းပေးလိုက်မယ်ဆိုရင်ငါတို့ပြည်တိချစစ်တပ်ရဲ့ဂုံတိတ်ခါကကြာဆင်းသွားမှသေချာတယ်ဒါကြောင့်ပဲဗက်ဒိုအင်တွေစီမှာရောက်ရှိနေတဲ့မေဂျာဝီလျံကိုမရရအောင်ပြန်ပြီးတော့ကယ်တင်ရမှာပဲလို့ပြောလိုက်လေရာကာနက်စမစ်ကဝင်ရောက်ပြီးဗက်ဒိုအင်တွေစီကမေဂျာဝီလျံကိုပြန်ပြီးတော့ကယ်တင်ရမယ်ဆိုရင်မြန်မာစစ်သားတွေကိုစားအိန္ဒိယစစ်သားတွေကိုဆေးလွတ်လို့မဖြစ်နိုင်ဘူးလားလို့မေးမြန်းပါတယ်ဒီအခါဘိုးချုပ်ကြီးခေါ်တော့ကခေါင်းကိုညှိလိုက်ပြီးတော့အိန္ဒိယစစ်သားတွေကိုဆေးလွတ်ဖို့အတွက်ငါကြံရွယ်ပြီးပါပြီဒါပေမဲ့အိန္ဒိယစစ်သားတွေထက်သူတို့မြန်မာစစ်သားတွေကပို့ပြီးတော့တင့်တော်နေတယ်လို့ပြောလိုက်ရာဗြိတိရှအရာရှိကြီးများလည်းဘိုးချုပ်ကြီးခေါ်တော့ကိုနားမလဲတဲ့ဟန်နဲ့ကြည့်ကြပါတယ်ကာနယ်ဘရောင်းကတော့စိတ်ဝင်စားစွာနဲ့ဘာဖြစ်လို့လဲဘိုးချုပ်ကြီးလို့မေးမြန်းတဲ့အခါဘိုးချုပ်ကြီးခေါ်တော့ကမြမစစ်သား၄ယောက်စလုံးကအာရဗ်ဘာသာစကားကိုထမင်းစားရည်တောက်ပြောတတ်တယ်ဒီချက်တစ်ချက်ထဲနဲ့သူတို့ကိုစစ်မြေပြင်လှုပ်ဖို့ခိုင်လုံတဲ့အကြောင်းပြချက်ဖြစ်လို့နေတယ်မက်ဆိုပိုတေးမီးယားမှာအာရဗ်ဘာသာစကားပြောတတ်ဖို့ကအလွန်မဲအရေးကြီးတယ်လို့ပြောလိုက်လေရာဗြိတိရှားစစ်တပ်ကအရာကြီးကြီးများလဲမြမစစ်သားတွေကိုအံ့ဩတဲ့ဟန်နဲ့ကြည့်ရှုကြပါတယ်အာရဗ်ဘာသာစကားကိုသူတို့ကယင်းဤကြောင်းဝင်ခြင်းမရှိဘဲမြန်မာလူမျိုးများကပြုတ်ဆုတတ်တယ်ဆိုတာကိုအလုံးမဲ့အံ့ဩလိုနေပါတယ်။ဂျမနာမင်းထင်ကသူတို့ကိုလူထုလူဆန်းများဖြစ်ဟန်တဲ့ဝိုင်းဝန်းကြည့်ရှုနေတဲ့ဗြိတိရှားအရာရှိကြီးများကိုမျက်လုံးဝေးကြည့်လိုက်ပြီးတော့ကျုပ်တို့တို့အိန္ဒိယမှာစစ်မှုထမ်းတော့ကအာရေဘီယဘာသာစကားပြောတတ်တဲ့စစ်သားတစ်ယောက်နဲ့ခင်မင်ရင်းနှီးခဲ့ဘူးတယ်။ဒီစစ်သားကကျုပ်တို့စီကမြန်မာဘာသာကိုသင်ယူတယ်။ကျုပ်တို့ကလည်းအာရေဘီယစစ်သားစီကနေအာရဗ်ဘာသာစကားကိုသင်ကြားခဲ့တာပါလို့ရှင်းလင်းပြလိုက်ပါတယ်ဒီနောက်တော့ဘိုးချုပ်ကြီးခေါ်တော့ကမြမစစ်သားများကိုကြည့်လိုက်ပြီးသူတို့ရဲ့နောက်ကျောင်းရာဇဝင်တွေကိုကာနယ်ဟင်နရီစီမှာတောင်းကြည့်တော့အလုံးမဲ့အံ့ဩစရာကောင်းလာအောင်ရဲစွမ်းတတိရှိပြီးစွန့်စားခန့်တွေအများကြီးဖွင့်ခဲ့ကြတယ်ဆိုတာကိုသိလိုက်ရတယ်သူတို့ကမြမလူမျိုးတွေဖြစ်နေလို့မြမတဲ့သူရဲကောင်းစုတစိတ်တွေမရခဲ့တာပဲသူတို့ကသာဗြိတိရှားတွေဖြစ်နေမယ်ဆိုရင်တော့စုတစိတ်တွေအများကြီးရပြီးယာရူးကြီးတွေရကုန်မှာပဲလို့ပြောလိုက်လေရာမြမစစ်သားများနဲ့ကာနေဟင်နရီလဲဘိုးချုပ်ကြီးခေါ်တော့ကိုသဘောကျတဲ့ဟန်နဲ့ကြည့်ရှုလိုက်ပါတယ်ဘိုးချုပ်ကြီးခေါ်တော့ကမြမစစ်သားများကိုကြည့်လိုက်ပြီးသူတို့တွေဟာရဲစွမ်းတတိလဲရှိတယ်အရေးချင်းလဲရှိတယ်အာရဗ်ဘာသာစကားကိုလဲပြောဆိုနိုင်တယ်ဒါကြောင့်ပဲမေဂျာဝီလျံကိုဗက်ဒိုအင်းရဲ့လက်ထဲကကယ်တင်ဖို့ကိစ္စမြမစစ်သားတွေကိုပဲတာဝန်ပေးဖို့ဆုံးဖြတ်လိုက်တယ်လို့ပြောလိုက်လေရာမြန်မာစစ်သားတွေကိုမကြေမကြမ်းဖြစ်နေတဲ့ဗြိတိရှားအရာရှိကြီးများလဲဗိုလ်ချုပ်ကြီးခေါ်တော့ကိုမဆက်ကျင်ဝင်တာကြောင့်ပါဆက်ပေးလိုက်ကြရပါတယ်ဗိုလ်ချုပ်ကြီးခေါ်တော့ကကာနယ်ဟင်နရီကိုလက်ဝေရမ်းပြပြီးမြန်မာစစ်သားတွေကိုတာဝန်ပေးပြီးပြီဆိုရင်တော့ဘာဆိုရာမြို့နယ်ပတ်သက်တာတွေကိုပြောပြလိုက်ပါလို့အမိန့်ပေးပါတယ်ဒီတော့ကာနယ်ဟင်နရီကမြေပုံကိုထုတ်နဲ့ထောက်ပြီးဘာဆိုရာမြို့ကယူဖရေတီနဲ့တိုက်ဂရန်မျက်နှာသွဲပေါင်းစုံရာအနီးအနားမှာရှိတဲ့မြို့ပဲဖြစ်တယ်မက်ဆိုပိုတေးမီးယားဒေသရဲ့တောင်ပိုင်းနဲ့အနောက်ဘက်မှာတော့တဲကန်ဒါယာတွေဖုံးလွှမ်းနေတယ်။မက်ဆိုပိုတေးမီးယားရဲ့မျက်နှာသွဲပေါင်းစုံရာဒေသမှာတော့မြေဩဇာကောင်းတဲ့မြဝမ်းဒေသရှိတယ်။မက်ဆိုပိုတေးမီးယားကထူးထူးခြားခြားတဲကန်ဒါယာထဲမှာရေရှမ်းလေးရှိတဲ့မြဝမ်းဒေသပဲ။ဘာဆိုရာမြို့ကိုလောလောဆယ်ထိန်းချုပ်ထားတဲ့သူတွေကဗက်ဒိုအင်းတပုံတွေပဲ။ဗက်ဒိုအင်းတွေကအရင်တုန်းကတော့တူရကီတွေနဲ့ဆက်ဆံရေးမပြေလည်ပေမဲ့အခုခါမှာတော့တူရကီတွေနဲ့မဟာမိတ်ပြုထားတယ်ဖက်ဒိုအင်းတွေကဗြိတိရှားစစ်သားတွေဖမ်းမိရင်တူရကီတွေရဲ့လက်ကိုအပ်ဖို့သဘောတူထားတယ်။ဒါကြောင့်ဖက်ဒိုအင်းတွေနဲ့တူရကီတွေကတရိပ်ထဲတညံထဲတွေပဲလို့ပြောပါတယ်။မြန်မာစစ်သားများအားလုံးကာနီဟင်နရီရဲ့စကားကိုစိတ်ဝင်တစားနဲ့နားထောင်နေကြပါတယ်။ကာနီဟင်နရီကဘာဆိုရာမြို့ထဲမှာရှိတဲ့နေရဲလိပ်စာတစ်ခုကိုပြပြီးအဲ့ဒီမှာရာကိုလို့ခေါ်တဲ့လူတစ်ယောက်ရှိတယ်။ရာကိုကဘာဆိုရာမှာတော့ရှေးဟောင်းပစ္စည်းရောင်းဝယ်တဲ့အလုပ်ကိုလုပ်တယ်။ရာကိုကငါတို့ရဲ့လူပဲမင်းတို့ရာကုတ်ကိုတွားတွေ့ရင်အကူအညီပေးလိမ့်မယ်သူနဲ့တွေ့ရင်ဆက်သွယ်ရမယ်စကားဝတ်ကတိတ်ငှက်ဘရင်လို့ပြောဖို့မှားချလိုက်ပါတယ်ဒီတော့မြန်မာစစ်သားများက
သူတို့ရဲ့ဦးခေါင်းထဲမှာဆွဲမြဲစွာမှတ်သားလိုက်ပါတယ်။ကာနီဟင်နရီကဆက်လက်ပြီးဘာဆရာမျိုးထဲမှာရှိတဲ့အချက်ချာကြတဲ့နေရာတွေကိုပြသပါတယ်။မေဂျာဝီလျံကိုဘာဆရာမျိုးထဲမှာချုပ်နှောင်ထားတာသိချာတယ်။ဒါပေမဲ့မေဂျာဝီလျံကိုဘယ်မှာထားတယ်ဆိုတာကိုတော့ငါတို့အတိအကျမသိဘူး။မင်းတို့ဘာဆရာကိုရောက်တဲ့အခါရာကော့ရဲ့အကူအညီကိုယူပြီးမေဂျာဝီလျံကိုစုံစမ်းပြီးတော့လို့ပြောလေရာတစ်ချိန်လုံးညင်ပြီးနားထောင်နေတဲ့ဂျမနာမင်းထင်ကဘာဆရာမျိုးတွေကိုကုံရောင်းကုံဝင်အနေနဲ့တွားရင်အဆင်ပြေနိုင်မယ်။ကျုပ်တို့ဘာဆရာမျိုးတွေကိုအမြန်ဆုံးဝင်မှဖြစ်မယ်။ဘာဆရာမျိုးတွေကိုစော့စော့ရောက်လေကျုပ်တို့အတွက်အခွင့်အလမ်းများလေပဲလို့ပြောပါရယ်။ဒီတော့ကာနီဟင်နရီကလည်းခေါင်းကိုငြိမ်ရင်းနဲ့ဟုတ်တယ်မင်းတို့အမြန်ဆုံးဘာဆရာကိုဝင်လို့ရအောင်လို့စီစဉ်ရမယ်လို့ပြောပါရယ်။ဒီနောက်မှာတော့ကာနီဟင်နရီကဘာဆရာမျိုးရဲ့အချက်ချာကြတဲ့အစာအုပ်တွေရဲ့ဓာတ်ပုံတွေကိုပြသနေပါရယ်။မြန်မာစစ်သားများထဲမှာဂျမနာမင်းထင်ကလွဲပြီးတော့အခြားသူတွေကဓာတ်ပုံတွေကိုစိတ်ဝင်စားစွာကြည့်ရင်းနဲ့မေးမြန်းနေကြပါတယ်။ဒီလိုနဲ့ညနေဘက်ရွှေပြင်တဲကိုပြန်ရောက်တဲ့အခါမှာတော့ဂျမနာမင်းထင်ကငါတို့မနဲ့ပြန်မယ်ဘာဆရာမျိုးတွေကိုဝင်ကြမယ်။ဘာဆရာမျိုးကငါတို့အတွက်စိမ့်နေပေမဲ့ငါတို့တွေက၃ယောက်ကတော့အာရဗ်ဘာသာစကားပြောနိုင်တဲ့အတွက်အခက်အခဲမရှိပါဘူး။ဒါပေမဲ့မက်ဆိုပိုတေးမီးယားဟာငါတို့အတွက်ဒေတာအစိမ့်ဖြစ်နေတယ်။ဒီအတွက်အရာရာကိုသတိထားရမယ်လို့ပြောပါတယ်။ဒီခါတရုတ်လူရှုပ်ဟုတ်စင်ကကျုပ်တို့ဘာဆရာမျိုးတွေကိုဘလို့ဝင်ကြမှာလဲလို့မေးပါတယ်။ဒါကြောင့်ဂျမနာမင်းထင်ကငါတို့ဟာကုံတဲတွေအနေနဲ့ဘာဆရာမျိုးတွေကိုဝင်ကြမယ်။ဘာဆရာမျိုးတွေကိုနေ့စဉ်ဝင်ထွက်နေတဲ့ကုံတဲတွေအများကြီးရှိတယ်လို့ပြောလေရာဖဲသမားမောင်လိုင်းကဝင်ရောက်ပြီးကျုပ်တို့ရဲ့ရုပ်ရည်တွေနဲ့ကုံတဲလုပ်လို့ရပါမလားလို့မေးလိုက်ပါတယ်။ဒီခါဂျမနာမင်းထင်ကတပ်ပြင်းကိုချပြီးအာရတ်နိုင်ငံမှာတော့ငါတို့ရဲ့ရုပ်ရည်တွေကတမျိုးထူးရင်ထူးလိမ့်မယ်။ဒါပေမဲ့တရုတ်ကုံတွေတွေလည်းဝင်ထွက်လေရှိနေတာမို့လို့အခက်အခဲတော့သိရှိမယ်မထင်ဘူး။ခကြီးမထွက်ခင်အားလုံးကိုမှားကျင်တာကတော့ကျုပ်တို့ရဲ့ခကြီးကအလွန်ပဲအန္တရာယ်ကြီးတယ်။အားလုံးသတိရှိဖို့အတွက်အထူးမှားကျင်တယ်။မက်ဆိုပိုတေးမီးယားကအိန္ဒိယနဲ့မတူဘူး။အိန္ဒိယကကျုပ်တို့ရဲ့အိန္ဒိယနိုင်ငံမို့လို့သိပြီးတော့မစိမ့်ဘူး။မက်ဆိုပိုတေးမီးယားကတော့ရှေးအကြဆုံးအာရတ်နယ်မြေဖြစ်တဲ့အတွက်အရာရာမှာထူးခြားဆန့်ကျင်မှုတွေရှိတယ်။အန္တရာယ်တွေလည်းပိုပြီးတော့များတယ်။ကျုပ်တို့ကံကောင်းတာတစ်ခုကတော့ကျုပ်တို့အုပ်စုထဲမှာအာရဗ်ဘာသာစကားပြောဆိုနိုင်တဲ့သူ၃ယောက်ပါတယ်။ဒါကကျုပ်တို့အတွက်တော့အလွန်ပဲအခွင့်အလမ်းသာတဲ့အချက်ပဲလို့ပြောပါတယ်။ဒီအခါဘီလေးကလည်းလက်သီးကိုဆုပ်လိုက်ပြီးတော့ကျုပ်ကတော့ဂျမနာနဲ့သာလိုက်ရရင်ငရဲပြီဆိုရင်တော့ပျော့ပျော့ကြီးလိုက်နိုင်ပါတယ်။မက်ဆိုပိုတေးမီးယားလောက်ကတော့စာမဖွဲ့ပါဘူးလို့ပြောပါတယ်။ဒီအခါမှာကျန်တဲ့စစ်သားများကလည်းတယောက်တစ်ပေါက်ဝင်ရောက်ပြောဆိုပါတယ်။ဂျမနာမင်းထင်ကတော့ရွှေပြင်တဲကနေအဝေးစီကိုလက်မြော်ကြည့်ပြီးမင်းတို့တွေအားလုံးအခုလိုယုံကြည်တဲ့အတွက်ကျေးဇူးတင်ပါတယ်။ဒါပေမဲ့မက်ဆိုပိုတေးမီးယားမှာတော့ပေါ့စားလို့မရဘူး။မက်ဆိုပိုတေးမီးယားမှာကျုပ်တို့ကရန်သူနှမျိုးနဲ့ရင်ဆိုင်ရနိုင်တယ်။အဲ့ဒါတွေကတော့ဒေသခံအာရတ်တွေနဲ့အာရတ်တွေကိုနှစ်ပေါင်းများစွာအုပ်ချုပ်လာတဲ့တူရကီတွေပဲ။တူရကီတွေကမက်ဆိုပိုတေးမီးယားကို16ရာစုကလေးကသိမ်းပိုက်ခဲ့တဲ့အတွက်အများကြီးအခြေချနေပြီးဗြိတိရှားတွေအနေနဲ့မက်ဆိုပိုတေးမီးယားမှာတူရကီတွေကိုရှင်ပြိုင်မှုကအတော်လေးခက်မယ်လို့ပြောပါတယ်။ဒီအခါတရုတ်လူရှုပ်ဟုတ်စင်ကကျုပ်တို့ဗြိတိရှားတွေကဘာဖြစ်လို့မက်ဆိုပိုတေးမီးယားကိုစစ်တိုက်ချင်ရတာလဲ။ဗြိတိရှားတွေကမနေနိုင်မထိုင်နိုင်နဲ့စစ်တိုက်ချင်တာနဲ့ပဲကျုပ်တို့အလုပ်ရှုပ်ရပြီလို့ပြောပါတယ်။ဒီတော့ဂျမရာမင်းထင်ကဗြိတိရှားတွေမက်ဆိုပိုတေးမီးယားကိုတိမ့်ပိုက်ဖို့အတွက်ကြိုးစားတာကတူရကီတွေပထမကမ္ဘာစစ်ထဲဝင်လာလို့ပဲ။တူရကီတွေကကမ္ဘာစစ်ထဲကိုဝင်လာတဲ့အတွက်ပါရှန်ပင်လယ်ကွေထဲမှာရှိတဲ့မဟာမိတ်တွေကိုအကာအကွယ်ပေးဖို့လိုလာတယ်။နောက်ပြီးတော့ပါရှန်ပင်လယ်ကွေကိုလက်ဦးမှုရယူဖို့လည်းလိုအပ်လာတယ်။ဒါကြောင့်ပဲမက်ဆိုပိုတေးမီးယားဒေသကိုသိမ်းပိုက်ဖို့ကြိုးစားရတာပဲ။မက်ဆိုပိုတေးမီးယားနဲ့ပတ်သက်တဲ့တမိုင်းချောင်းကိုပြောရရင်တော့ရာဇဝင်ထက်အများကြီးရှိလျားတယ်။နောက်ပိုင်းမှာပဲအေးဆေးပြောကြမယ်။ကဲမင်းတို့အားလုံးခရီးထွက်ဖို့အနားယူကြအောင်လို့ပြောပြီးဂျမနာမင်းထင်တယောက်ရွှေပြင်တဲ့အတွင်းကနေထွက်ခွာသွားပါတယ်။ဒီနောက်တော့တစ်ချိန်လုံးငြိမ်သက်စွာနားထောင်နေတဲ့ဖဲဝိဇာမောင်လိုင်းကကိုမင်းထင်ရဲ့နောက်ကျောကိုကြည့်ပြီးဂျမရာဟာအလွန်ပဲလေးစားဖို့ကောင်းတဲ့ခေါင်းဆောင်တစ်ယောက်ပဲဗျကျုပ်တို့လူစုကိုခရီးထွက်ဖို့အနားယူခိုင်းတယ်သူကတော့လိုအပ်တာတွေသွားစီစဉ်နေတယ်လို့ပြောပါတယ်ဒီတော့တရုတ်လူရှုပ်ဟုတ်စင်ကလည်းတပ်ပြင်းကိုချပြီးဒါကြောင့်လဲဂျမရာကိုငါတို့လေးစားကြတာပေါ့သူဟာစွန့်တော့စွန့်စားဖို့အတွက်ဖျားသခင်ကလက်ဆောင်ပေးလိုက်တဲ့လူမျိုးလို့တီတူပြောရင်ရွက်ပြင်းတဲ့အတွင်မှာပလက်လှမ်းပြီးအနားယူနေပါတယ်
ดิโลเน่น้องตุนี่มันน่ะมาเว้ยจำมาไม่ถึงอ่ะช่วยเปลี่ยนเดอภิญโกอุซัวยောက်ชินี่บีวินเตนกะละอုတ်ฤโกเปลี่ยนเซลุนี่บาเรดีนอกมาတော့မြန်မာစစ်တဲမြားတူပီတူအိယာကနိုးလာကြပါတယ်ဂျမရာမင်းထင်ကမြန်မာစစ်သားများအစင်းသစ်ဖြစ်တဲ့အခါသူတို့ရဲ့ပစ္စည်းတွေကိုဝင်တင်ကလအုံများပေါ်သို့ပြောင်းလဲတင်ခိုင်းပါတယ်ဒီနောက်မှာတော့သူတို့အားလုံးစစ်တပ်ယူနီဖောင်းတွေကိုအရွက်ဝတ်များနဲ့လဲလဲဝတ်ဆင်ပါတယ်မြန်မာစစ်သားများဝတ်ဆင်တဲ့အဝတ်အစားတွေကတော့ကာကီနဲ့တက်ကလက်အင်ဂျီဘောင်းမီများဖြစ်ပါတယ်ဂျမရာမင်းထင်ကတက်ကလက်ကုတ်အင်ဂျီနဲ့ဘောင်းမီအညိုရောင်ကိုဝတ်ဆင်ထားပြီးဥကောက်မှာတော့တက်ကလက်အုပ်ထုပ်ကိုခန့်ငန့်ငိုက်စောင်းထားတာကြောင့်အမေရိကန်မျိုးစီကောက်ပိုင်တူလိုမျိုးဖြစ်နေပါတယ်။ဒီနောက်တော့စစ်သားများအဝတ်စားလဲပြီးတဲ့အခါဝင်းတင်ကလက်အုပ်မှာတင်ဆောင်ထားတဲ့ပစ္စည်းတွေကိုလက်နဲ့ပုတ်လိုက်ပြီးကဲဝင်းတင်ကလက်အုပ်တွေနဲ့တွေ့တဲ့ပစ္စည်းတွေကိုတော့တင်ဆောင်လာခဲ့တယ်။ကျုပ်တို့ဟာမက်ဆိုပိုတေးမီးယားကိုတရုတ်ကျွေတဲ့ပစ္စည်းတွေလာရောက်နဲ့ကုန်တယ်ဟန်ဆောင်ရမယ်။မက်ဆိုပိုတေးမီးယားကအာရတ်တွေကတရုတ်ကျွေတဲ့ပစ္စည်းတွေကိုအလုံးနှစ်သက်တဲ့အတွက်ဈေးကောင်းပေးပြီးဝယ်ယူလေးရှိတယ်လို့ပြောလေရာမောင်လိုင်းကဝင်းတင်ကလအုပ်များနီးကိုတွားပြီးကျွေထည်ပစ္စည်းများကိုကြည့်ပါတယ်ကျွေထည်ပစ္စည်းတွေကိုဈေးကောင်းပေးတယ်ဆိုတော့မက်ဆိုပိုတေးမီးယားမှာကျွေထည်ရောင်းလို့ရတဲ့ပတ်စံတွေကိုကျုပ်တို့သုံးခွင့်ရှိတာပေါ့ဒါဆိုရင်တော့တထည့်ဖြစ်အောင်ကြံရမယ်လို့လောဘတကြီးပြောပါတယ်ဒီဟာဂျမနာမင်းထင်ကခေါင်းကိုခါရမ်းပြီးကျွေထည်ပစ္စည်းတွေကဗြိတိရှားစစ်တပ်ကပိုင်းတဲ့ပစ္စည်းတွေပဲငါတို့အလွဲသုံးစားလုပ်လို့မရဘူးဒီပစ္စည်းတွေကမက်ဆိုပိုတေးမီးယားစစ်မြေပြင်ကိုစစ်သေးဖို့ရောက်ရှိလာမဲ့ဗြိတိရှားဗိုလ်ချုပ်ကြီးတွေကိုအဲ့ခံမှုထားတဲ့ပစ္စည်းတွေပဲလို့ပြောလေရာတရုတ်လူချုပ်ဟုတ်စင်ကရီမောလိုက်ရင်နဲ့ကျုပ်တို့ကဗြိတိရှားဗိုလ်ချုပ်ကြီးတွေကိုအဲ့ခံမဲ့ကျွေတဲ့ပစ္စည်းတွေကိုတွားပြီးတော့ရောင်းရမှာပေါ့လို့ပြောပါတယ်ဒီတော့မှဂျမနာမင်းထင်ကဟုတ်တယ်နောက်ပြီးတော့ကျုပ်တို့ဘာဆိုရာမှာလိုအပ်တဲ့ပစ္စည်းတွေကိုလည်းကျွေတဲ့ပစ္စည်းတွေရောင်းလို့ရတဲ့ပတ်စံနဲ့ဖြည့်ဆည်းပြီးတော့ဝယ်ယူရမှာဖြစ်တယ်လို့ပြောလေရာမောင်လိုင်းကခေါင်းခါရမ်းပြီးဂျမရာကဘာဖြစ်လို့လိုအပ်တဲ့ပတ်စံကိုမထုတ်ခဲ့တာလဲလို့မေးမြန်းပါတယ်ဒီအခါဂျမရာမင်းထင်ကကလအုပ်ကိုဆွဲလိုက်ပြီးကျွေထည်ပစ္စည်းရောင်းလို့ရတဲ့ပတ်စံတွေကိုကျုပ်တို့ရဲ့လိုအပ်ချက်တွေမှာအသုံးချရမယ်ဒါမှပဲကျုပ်တို့ရဲ့အမူအရာကကုန်တယ်တွေအဖြစ်ပြီးပြင်တော့မှာပေါ့လို့ပြောပါတယ်ဒီအခါမောင်လိုင်းကမျက်နှာကိုရှုံ့မဲ့ပြီးအမလေးဗျာမောင်လိုင်းတို့ကတော့မက်ဆိုပိုတေးမီးယားမှာကုန်တယ်လို့ရအောင်ပါလားကျုပ်ဖေကတော့ဈေးရောင်းရမယ်လို့တစ်ချက်လို့အမိတ်ထုတ်လို့ဈေးမရောင်းချင်တာနဲ့စစ်သေးကိုဝင်ခဲ့တာဗျအခုများတော့ဈေးတည်ဖြစ်ပြန်ပြီလို့ပြောလေရာတရုတ်လူရှုပ်ဟုတ်စိန်နဲ့ဘီလေးတို့ကမောင်လှိုင်းရဲ့ပခုံးကိုထူပြီးဟဲ့ကောင်ဖဲသမားလောပါဦးမင်းကလူတွေစီကနေဘလို့ခေါင်းပုံဖျက်ရမလဲဆိုတော့ကိုပဲအမြဲတမ်းစဉ်းစားနေတဲ့ကောင်မင်းလိုကောင်မျိုးမက်ဆိုပိုတေးမီးယားမှာတော့ကောင်းကောင်းဒုက္ခရောက်လိမ့်မယ်လို့ပြောပါတယ်ဂျမရာမင်းထင်ကစူညံပေါ်လို့ရိုက်နေတဲ့စစ်သားများကိုလက်ကပြလိုက်ပြီးကဲငါတို့အားလုံးကာနေဟန်နရီရဲ့ရွက်ဖြင်တဲကိုတွားကြရအောင်လို့ပြောပါတယ်ဒီနောက်မှာတော့မောင်လိုင်းတို့လူစုကအနောက်ကနေကလအုံများကိုဆွဲပြီးတော့လိုက်လာကြပါတယ်ဂျမရာမင်းထင်တို့လူစုရောက်လာတဲ့အခါမှာတော့စစ်တဲတဦးကကာနေဟန်နရီကိုတွားရောက်ပြီးတော့သတင်းပို့ပါတယ်ခဏကြာမှာတော့ကာနေဟန်နရီကစိတ်လုံရှားစွာနဲ့ရောက်ရှိလာပြီးသူတို့ရဲ့စစ်စင်ရေးအတွက်လိုအပ်တဲ့အချက်အလက်တွေကိုဂျမရာမင်းထင်အားနောက်ဆုံးအနေနဲ့မှာကြားနေပါတယ်ဂျမရာမင်းထင်ကကာနေဟန်ရီကိုစစ်ဆေးကြည့်လိုက်ပြီးကျုပ်တို့အားလုံးအတတ်နိုင်ဆုံးစွမ်းဆောင်ကြပါပါကာနေမေဂျာဝီလီယံကိုမရရအောင်ကယ်တင်ဖို့အတွက်ကြိုးစားပါမယ်လို့ပြောပြီးကလပ်အုပ်ကိုဆွဲကာကာနေဟန်ရီရဲ့အရှိကနေထွက်လာခဲ့ပါတယ်မြန်မာစစ်သားများကကလပ်အုပ်များကိုဆွဲပြီးစစ်တပ်အတွင်းကထွက်ခဲ့တဲ့အခါအိန္ဒိယစစ်သားများလည်းရွက်ဖြင့်တဲ့အတွင်းကနေချောင်းကြည့်ကြပါတယ်အချို့ကလည်းရွက်ဖြင့်တဲ့အပြင်ကိုထွက်ပြီးသူတို့ရဲ့စစ်စင်ရေးအောင်မြင်နိုင်မှုအတွက်စွမ်းမွန်ကောင်းများတောင်းနေကြပါတယ်။ဂျမရာမင်းထင်ကသူတို့ကိုနှုတ်ဆက်တဲ့စစ်သားတွေကိုလက်ပြပြီးတော့ပြန်လည်နှုတ်ဆက်နေပါတယ်။အိန္ဒိယစစ်သားများထဲမှစာချင်းအဆင့်ရှိတဲ့သူတို့ကဂျမရာမင်းထင်ရဲ့ပခုံးကိုဖတ်ပြီးစွမ်းမွန်ကောင်းများတောင်းပေးပါတယ်။ဒီနောက်တော့ဂျမရာမင်းထင်ထွက်ခွာသွားတဲ့အခါအိန္ဒိယစာချင်းကဂျမရာမင်းထင်ရဲ့နောက်ကျောကိုကြည့်ပြီးသူဟာရာမာမင်းလိုအရေးချင်းနဲ့ပြည့်စုံတဲ့သူရဲကောင်းတယောက်ပဲသူရဲ့နောက်လိုက်တွေကလည်းရာမဇတ်တော်တွေကသူရဲကောင်းတွေလိုပါပဲသူတို့လူစုမက်ဆိုပိုတေးမီးယားမှာစွန့်စားခန်းတွေဖွင့်ကြအောင်ပဲထင်ပါတယ်လို့တီတိုရေရုပ်ပြီးကြံရစ်ခဲ့ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဂျမရာမင်းထင်နဲ့တေမင်းနာယီစင်ဆိုတဲ့ဝတ္ထုဇလံအပိုင်းတစ်ကိုတော့ဒီနေရာမှာခਿੱတရနာခွင့်ပြုပါအပိုင်းနှစ်ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်
subscribe နေပြီးစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရစေ။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။